ဒီနေ့မှာเนาะကျမကိုဘုရားခင်ဖွင့်ပြတယ်ဖွင့်ပြချက်ကျမရဲ့နှလုံးသားထဲမှာဘုရားခင်ဒီတလုံးမှာထည့်ပေးတဲ့ဝန်တာတစ်ခုရှိပါတယ်အဲ့ဒီရာကတော့ကျမစဉ်းစားမိတယ်ယေရှုခရစ်တော်ဘုရားကကျမတို့ကိုကယ်တင်တဲ့အခါမှာငရဲကနေကယ်တင်ပြီးတော့ဘေးကိုပို့ပေးတာလေเนาะဘေးကိုရောက်စေတာလေကျမတို့က ကောင်းကင်ကိုတနေ့သွားရမယ်ဆိုတော့ကျမတို့သိတယ်အဲ့တော့ယေရှုကကျမတို့ကိုထာဝရငရဲကနေထာဝရကောင်းကင်ကိုပို့ပေးတယ်ဆိုတော့ကျမတို့သိတယ်ဒါပေမဲ့အဲ့လောက်ပဲမဟုတ်ဘူးဆိုတော့ကျမခံစားတယ်ဘာကြောင့်လဲဆိုတော့ကျမတို့ဒီမြေကြီးမှာကျမတို့နေရတဲ့နှစ်ကာလတွေရှိတယ်ဒီမြေကြီးမှာကျမတို့နေရတဲ့နှစ်ကာလတွေမှာကျမတို့ကဒါဆိုဘာလို့ကြာမှာလဲ เนาะဒီမေကွန်းလူတိုင်းမှာရှိတယ်ကျမလည်းစဉ်းစားဒီမြေကြီးမှာနေရနှစ်ကာလမှာကျမတို့ဘာလို့ကြာမလဲယေရှုကကျမတို့ကိုငရဲအကယ်ပြီးကောင်းကင်ပို့ပေးတာပဲမကောက်ဒီမြေကြီးမှာဘာလို့စေချင်လဲဘလို့အသက်တာနဲ့အသက်ရှင်စေချင်လဲဘလို့ရည်ရွယ်ချက်နဲ့ထားထားတာလဲဒါကိုကျမအရင်မဲသိချင်တယ်ဒါကျမနှစ်ပေါင်းများစွာကျမကိုယ်တိုင်เนาะငငယ်လေးကလေးကနေပြီးတော့ရှာဖွေခဲ့တယ်ယေရှုကိုရလာတဲ့အခါမှာတိလာတယ် ပို့ပြီးနှုတ်ကပတ်တော်ကိုတိလေလေပို့ပြီးတော့အဲ့ဒီအရာနဲ့ပတ်သက်ပြီးရှင်းလင်းစွာကျမတို့သဘောပေါက်နားလည်လာလေလေပဲယေရှုကကျမတို့ကိုငရဲကနေကယ်တင်ပြီးကောင်းကင်ပဲပို့ပေးခဲ့ုံမကပါဘူး ယေရှုက geographically နည်းမြေအပြောင်းအလဲပဲကျမတို့ကိုလုတ်ပေးတာမဟုတ်ဘူးကျမတို့ကိုအရိုက်အရာအပြောင်းအလဲကိုလုတ်ပေးတာဖြစ်တယ် Amen. ကျမတို့ကိုအိမ်ပြောင်းတယ်လို့မျိုးဒီဘက်အိမ်ကနေဟိုဘက်အိမ်ပြောင်းငရဲကနေကောင်းကင်ပြောင်းအဲ့လိုပဲလုတ်ပေးတာမဟုတ် geographically ပထဝီအနေအထားကိုပဲပြောင်းလဲပေးတာမဟုတ်သင်ငရဲသွားစီရမလို့ကောင်းကင်သွားလို့ရပြီဆိုရင်အိမ်ပြောင်းတယ်လို့မျိုးနေရာပဲပြောင်းပေးတာမဟုတ်ဘူးကျမတို့ရဲ့ identity ကျမတို့ရဲ့ဖြစ်ချင်းကိုပြန်ပေးခဲ့တာဖြစ်တယ်အာမင်ကျမတို့ရဲ့အရိုက်အရာကျမတို့ရဲ့အခွင့်အာဏာကျမတို့ဆုံးရှုံးသွားတဲ့အရာတွေကို ပြန်ပေးခဲ့တယ်ကျမတို့ဆုံးရှုံးသွားတဲ့အရာလို့ကျမပြောတဲ့အခါမှာဘာတွေကျမတို့ကဆုံးရှုံးခဲ့တာလဲဘာတွေကျမတို့ကအရင်ကရှိခဲ့ပြီးတော့ဘာတွေအာရန်နဲ့အေဝအပြင်ကျမတို့ဆုံးရှုံးခဲ့တာလဲဆိုတော့ကျမတို့ပြန်ကြည့်ဖို့ရန်အတွက်လိုတယ်အဲ့ဒါကိုကြည့်မယ်ဆိုရင်ကမ္ဘာဦးကျမ်းအခန်းကြီး1ကိုကျမတို့ပြန်သွားရမယ်ကမ္ဘာဦးကျမ်းအခန်းကြီး1အငယ်23မှာဖခင်ကအာရန်နဲ့အေဝကိုဘာပေ
ံတာမကောက်ပို့ပေးတယ်ဒါပေမဲ့အဲ့လောက်ပဲမကောက်ကျမတို့ဆုံရှုံသွားတယ်အဲ့ဒီအုပ်ဆိုးခြင်းအခွင့်အာဏာကိုလေယေရှုကပြန်လဲပြီးတော့ပေးခဲ့ဟာလေလုယာဟာလေလုယာအဲ့ကျမတို့ဒီအုပ်ဆိုးခြင်းအခွင့်အာဏာရှိတော်သူတွေဖြစ်တယ်အဲ့ကျမတို့အုပ်ဆိုးခြင်းအခွင့်အာဏာနဲ့သွားဖို့ရန်အတွက်ယေရှုကအလိုရှိတယ်ကျမတို့အဲ့ဒီဘဝတတားထဲမှာရှောက်လန်းစေခြင်းနဲ့ဒါကြောင့်မလို့သူကဗျာဒိတ်ကျမ်းခန်းကြီး1အငယ်5 6မှာဒီလိုဖော်ပြတယ်ရောရှင်ယောဟန်ကနော်ကျမနဲ့အတူဖတ်ကြည့်အောင်သစ္စာဆောင်သောတည်တည်ခံဖြစ်တော်မူထသောသေသောသူတို့တွင်တာဥဖြစ်တော်မူထသောလောကီရှင်ဘုရင်တို့၏အထွတ်ဖြစ်တော်မူသောယေရှုခရစ်အထံတော်က၎င်းဒီမှာကြည့်ပါယေရှုကိုဘယ်လိုမျိုးမိတ်ဆက်လဲဆိုလောကီဘုရင်တို့ရဲ့အထွတ်လို့မိတ်ဆက်တယ် Kings of Kings King of Kings တနည်းအားဖြင့်ဘုရင်တကာတို့ရဲ့ဘုရင်အနေနဲ့ယေရှုကိုမိတ်ဆက်ထားတယ်အာမင်အဲ့ဒီနောက်မှာဗာပြောလဲဆိုလို့ရှိရင်ယေရှုခရစ်ထံတော်က၎င်းဂျေဇူးတော်နဲ့ငြိမ်သက်ခြင်းသည်သင်တို့၌ရှိပါစေသောအာမင်ငါတို့ကိုချစ်၍မိမိအသွေးနှင့်ငါတို့အပြစ်များကိုဆေးကြောတော်မူ၍မိမိခမည်းတော်ဖျားရှေ့တော်၌ငါတို့ကိုရှင်ဘုရင်အရာ၌၎င်းယေဘရဟိတ်အရာ၌၎င်းခန့်ထားတော်မူသောသူသည်ကဘာအဆက်ဆက်အဘုံအတည်းအစွမ်းတတိရှိစေတော်မူတည်းအာမင်ဒီမှာဗာမင်းကလဲဆိုယေရှုခရစ်တော်ရဲ့ကျေးဇူးတော်အပြင်ကျမတို့ဟာရှင်ဘုရင်အရိုက်အရာနဲ့ယေဘရဟိတ်အရာကိုခံထားခြင်းခံရတယ်ကျမနဲ့တူပြောပါအောင်ရှင်ဘုရင်အရာနဲ့ယေဘရဟိတ်အရာအဲ့ကျမတို့ကိုယေရှုကအဲ့ဒီနေရာမှာခန့်တယ်လို့ပြောရင်တကယ်ခန့်တာလားနောက်တာလားကျမပြောကြည့်ပါဦး။ဒါနောက်ပြီးတော့ပြောရလား။ဖခင်ကဘာပဲဖြစ်ဖြစ်ဒီစကလုံးလေးလှတဲ့ငါကျန်းစာထဲမှာဒီလူတွေအတွက်ထည့်ရေးလိုက်အောင်မယ်ဆိုပြီးရေးတယ်လို့ထင်လား။တကယ်ခန့်တယ်လို့ထင်လား။ဖခင်ကနောက်တယ်လို့ထင်လား။ဒီမှာနောက်တယ်လို့ထင်တယ်လို့ဘယ်နှယောက်ရှိလား။
ကျမတို့ဘုရားခင်ကနောက်တယ်လို့ကျမမမြင်ဘုရားခင်ရဲ့ကျမ်းစာတွေကနော်တလုံးချင်းစီတိုင်းကပြည့်စုံမယ်လို့ပြောထားတယ်ဘယ်လို့တလုံးတောင်မှပြည့်စည်ရတဲ့ခွင့်ဘုရားခင်မပေးဘူးတလုံးတောင်မှပြည့်စည်ရတဲ့ခွင့်ဘုရားခင်ပေးမှာမဟုတ်ဒီမှာပြောထားတဲ့အတိုင်းပဲယစ်ပရောဟိတ်အရာရှင်ဘုရင်အရာ၌ကျမတို့ခန့်ထားတယ်ဆိုရင်တကယ်ခန့်ထားတာဖြစ်တယ်တကယ်ခန့်ထားတဲ့အရာနှစ်ခုရှိပါတယ်ဒီမှာရှင်ဘုရင်အရာနဲ့ယစ်ပရောဟိတ်အရာဟာလေလုယာအဲ့ဒီမှာဘာမြင်လဲဆိုရှင်ဘုရင်အရာကကျမတို့တတော်များများသောသူတွေသဘောမပေါက်တယ်ယစ်ပရောဟိတ်အရာကိုတော့သဘောပေါက်ကြတယ်ယစ်ပရောဟိတ်အနေနဲ့လူတွေကခေါ်ချင်းခံရတယ်ဆိုတော့သဘောပေါက်တယ်အဲ့ဒါလည်းသဘောမပေါက်တဲ့လူရှိသေးတယ်ဆိုရင်တော့စံစာကြောင်းနေပါဘာပြန်တက်တဲ့နဲ့ကျမတို့အတင်းတော်ကနေဖွင့်တယ် Kingdom Keys ဆို New Level တို့เนาะပြန်တက်ဖို့ရန်တော့အားပေးခြင်းနဲ့တမကျမတို့တော်တော်များများသောသူတွေကယစ်ပရောဟိတ်ဖြစ်ဖျားခေါ်ထားတယ်ဆိုတာကိုသိကြယစ်ပရောဟိတ်ဖြစ်တဲ့အတွက်ကြောင့်လူတွေအတွက်ဆူတောင်းပေးရမယ်။နှုတ်ကပတ်တော်ကိုဖတ်ရမယ်။နှုတ်ကပတ်တော်ကိုဝေငှရမယ်။နော်မကြမ်းမာတဲ့သူတွေပေါ်မှာလက်တင်ပြီးတော့ဆူတောင်းပေးရမယ်။ယစ်ပရောဟိတ်ဖြစ်တဲ့အတွက်ကြောင့်မလို့ငါတို့ကအမှုတော်ဆောင်ရမယ်။ဧဝံဂေလိဟောရမယ်။လူတွေအတွက်ဖခင်ရဲ့ရှေ့မောက်မှာကိုးစားပြုပြီးတော့ဆူတောင်းရမယ်။စားတဲ့ယစ်ပရောဟိတ်ရဲ့အလုပ်ကိုယုံကြည်သူတွေကလုပ်တယ်။ဒါပေမဲ့ရှင်ဘုရင်ရဲ့အလုပ်ကိုကြတော့ကျမတို့သိပ်မလုပ်ကြဘူး။ပြန်လဲပြီးတော့ kingly anointing ဘုရင်ဘုရင်ရဲ့ဘိတ်သိက်ကိုပြန်လဲ restore လုပ်ဖို့ရန်အတွက်လိုတယ်။အာမင်။ရှင်ဘုရင်ရဲ့ဘိတ်သိက်ထဲမှာကျမတို့စတင်ပြီးတော့ရှောက်လန်းဖို့ရန်အတွက်လိုတယ်။စတင်ပြီး practice လုပ်ဖို့လိုတယ်။တကယ်လက်တွေ့အသက်တာထဲမှာရှင်ဘုရင်ကဲ့သို့စိုးစံတဲ့ဘဝအသက်တာမှာရှောက်လန်းဖို့ရန်အတွက်လိုအပ်တယ်။ဘာလို့လဲဆိုဖယားခင်ကျမ်းစာနောက်ပြီးပြောထားတာမဟုတ်ဘူး။ဖယားကကျမတို့ကိုရှင်ဘုရင်ရနိုင်လောက်ယူပရိုရင်လဲဆိုပြောလို့ကောင်းတဲ့စကားကိုထည့်ပြောထားတာမဟုတ်ဘူး။ तू မပေးမဲ့အရာတခုပြောထားတာမဟုတ်ဘူး။ तू မခန့်အပ်တဲ့အရာတခုပြောထားတာမဟုတ်ဘူး။ तू ခန့်အပ်ထားတယ်။ဒီအရာကတော့ကျမတို့နော်အချို့သောလူတွေစတင်ပြီးတော့ရှောက်လန်းနေတဲ့သူတွေလည်းရှိကောင်းရှိလိမ့်မယ်။ရှင်ဘုရင် anointing ထဲမှာအမေအချို့တော်တော်များများသောယုံကြည်သူတွေအဲ့ဒီထဲမှာမရှောက်လန်းသေး။ဒီလိုကြောင့်မလို့စတင်ပြီးတော့မိတ်ဆွေကိုဒီနေ့မှာနှုတ်ကပတ်တော်နဲ့ဖယားကင်စာတမီတင်စင်ခေါ်နေတယ်။အုတ်ဆိုးခြင်းထဲကိုအုတ်ဆိုးသောအခွင့်နဲ့ရှောက်လန်းတဲ့ဘဝတွေကိုလာပါ။အုတ်ဆိုးခြင်းနဲ့ဒီဘဝကိုအသက်ရှင်ပါ။ဒီလောကမှာတင်သက်ရှင်တဲ့အချိန်မှာရောတနေ့ကြလို့ရှင်လေကျမတို့ကောင်းကင်ချီဆောင်ခြင်းခံပြီးမကြဘူး။ယေရှုနဲ့အတူတူမြေကြီးမှာနှစ်တထောင်လာပြီးတော့အုတ်ဆိုးရအောင်မှဖြစ်တယ်။တင်သိလားတင်ဘဝအသက်တာအိုးဆိုးဖို့ရန်အတွက်ဖယားခင်ဖန်ဆင်းခဲ့တယ်အာရနဲ့အေဝါကိုဖန်ဆင်းခဲ့တယ်အဲ့ဒီအတိုင်းပဲသင်ဟာထာဝရလေယေရှုနဲ့အတူတူအိုးဆိုးရမှာဖြစ်တယ်ဝေါဟာလေလုယာလက်ခုပ်တီးပြီးဖယားကိုချီးမွမ်းပါမိတ်ဆွေတို့မသိဒီဟာကျမတို့ဝမ်းမြောက်စရာသတင်းဖြစ်တယ်သင်ထောင်မှမဝမ်းမြောက်ဘာဝမ်းမြောက်မလဲဆိုတော့ကျမမသိတော့နော်အဲ့တော့ဒီလောက်ဝမ်းမြောက်စရာကောင်းတဲ့သတင်းမှာပျော်သင့်တယ်ဖဖလို့လေကျမတို့ကိုရှုံးနိုင်ဖို့ရန်အတွက်ခေါ်ထားတာမဟုတ်ဘူးအုပ်ဆိုးဖို့ရန်အတွက်ခေါ်ထားတယ်ကျမတို့ကိုယေရှုကအပြောင်းလဲလုပ်တဲ့သူတွေအဖြစ်ခေါ်ထားတယ်ဦးဆောင်ဖို့ရန်အတွက်ခေါ်ထားတယ်အောင်မြင်ခြင်းတွေကိုရှေ့ကနေရယူတော်သူဖြစ်ဖို့ရန်အတွက်ခေါ်ထားတယ်ရှင်ဘုရင်ဆိုတာပါလေဘုံကြီးတော်သူတင့်ကိုဘုံကြီးတော်သူဖြစ်ဖို့ရန်အတွက်ဖခင်ခေါ်ထားတယ်မိစေတိလာဖခင်ကတင့်ဖန်ဆင်းတဲ့အခါမှာဘုံအတရေနဲ့ဖန်ဆင်းထားတယ်ဒါပေမဲ့တင့်လူတွေကြည့်တဲ့အခါမှာဝါလို့ပြောရမယ်မပြောဘူးဆိုရင်တင်တခုခုမာနေပဲတင် kingly anointing နဲ့မှမသွားနိုင်သေးဘူးတင့်ကိုကြည့်တဲ့အခါမှာလူတွေကဟွန်းလို့ဖြစ်သွားတယ်ဆိုတင် kingly anointing နဲ့မှသွားနိုင်မှာဝါလို့ဖြစ်ရမယ်တင့်ကိုကြည့်တဲ့အခါမှာဘုံကိုမြင်ရမယ်တင့်ကိုကြည့်တဲ့အခါမှာဖခင်ရဲ့ကြီးမြတ်ခြင်းကိုမြင်ရဘာလို့ဆိုဖခင်ကသူ့နဲ့ပုံတန်အညီကျမတို့ကိုဖန်ဆင်းထားတယ်လို့ပြောတာ哦အာမင်အဲ့ဒီဘဝတွေကိုကျမတို့လာဖို့ရန်အတွက်လိုအပ်တယ်ကျမတို့ချို့လူရဲ့ဖခင်ကြောင့်လာတဲ့ခါမှာရိုက် kingly anointing နဲ့ရောက်လာတယ်အိုးဝင်ခံနဲ့ကြွေးကြော်တဲ့အမိန်ပေးတယ်အမေဖခင်ကြောင့်နဲ့အိမ်ကိုပြန်တဲ့အခါမှာတော့သူတို့ therapy တွေအားလုံးဖခင်ကြောင့်မှထားခဲ့တယ်တရဘူရီအလုံးပြကြမစွန့်ခဲ့ပြီးအိမ်ကိုပြန်တဲ့ခါမှာတော့အရှုံးသမားတယောက်လိုပြန်သွားတယ်။အဲဟိုရောက်တဲ့ခါမှာတော့ဘာတစ်ခုမှသူမလုပ်တတ်တော့တဲ့ကလေးလေးလိုပဲပြန်ဖြစ်သွားတယ်။ No ဖခင်ကတဲ့ဖခင်เจ้าမှာပဲစိုးစံစေချင်တာမဟုတ်ဘူး။နေရာတိုင်းမှာစိုးစံစေချင်တယ်။သင်ရဲ့အိမ်မှာသင်ကိုစိုးစံနေသူဖြစ်စေချင်တယ်။သင်ရဲ့ပတ်ဝန်းကျင်မှာသင်ကိုစိုးစံနေသူဖြစ်စေချင်တယ်။သင်ရဲ့လုပ်ငန်းထဲမှာစိုးစံနေသူဖြစ်စေချင်တယ်။သင်ရဲ့နိုင်ငံထဲမှာစိုးစံနေသူဖြစ်စေချင်တယ်။တင်ဘယ်လိုလုပ်ငန်းမှာအလုပ်လုပ်လဲဘေး industry မှာတင်အလုပ်လုပ်လဲ entertainment လား business လားဘေး education လားဘေး
industry မှာသင်အလုပ်လုပ်လို့သင်ရဲ့နေရာကဘယ်လိုနေရာမှာပဲနေနေသင်ရှိနေတဲ့နေရာမှာသင်ရှင်ဘရင်ဘိတ်သိမ့်ခြင်းနဲ့သွားဖို့ရန်အတွက်လိုတယ်ပြောပါအောင်အုပ်ဆိုးရမယ်အာမင်ဖျားခင်က royal family ကိုတည်ဆောက်ခြင်းတာဖြစ်တယ်တော်ဝင်မိသားစုကိုတည်ဆောက်ခြင်းတာဖျားခင်ကစင်ရဲတဲ့မိသားစုကိုတည်ဆောက်ခြင်းတာမဟုတ်အဲဒါမှဖန်ဆင်းကြတဲ့ဖျားခင်ကျမတို့ကိုသူ့ရဲ့ဘုန်းတော်နဲ့နော်တခါလေရစ်ပတ်ပေးပြီးတော့ပုံတန်အညီဘာလို့သူနဲ့ဖန်ဆင်းလဲဆိုတော့တူအောင်ဖန်ဆင်းလဲဆိုတော့သူကတော်ဝင်မိသားစုတိဆောက်ချင်လို့ဖြစ်တယ်။သူကိုယ်တိုင်ကိုလည်းလောကကြီးကိုမိတ်ဆက်တဲ့ခါမှာသူက King of Kings အနေနဲ့သူ့ကိုယ်သူမိတ်ဆက်တယ်။သူဟာဘယင်ဖြစ်တယ်။အုတ်ဆိုးတော်သူဖြစ်တယ်။ဖခင်ကအားနေတော်သူမဟုတ်ဘူး။ဖခင်ကလိုအပ်ချက်တွေရှိနေတဲ့သူမဟုတ်ဘူး။ဖခင်ကခေါင်းဆောင်မဟုတ်ပဲနောက်လိုက်တယောက်မဟုတ်ဘူး။လူတွေလိုချင်တဲ့အရာကိုပဲနော်တောင်းဆိုသမျှလုပ်ပေးတဲ့လူတယောက်ပဲမဟုတ်ဘူး။တကောရှင်တယောက်ဖြစ်ရုံသာမကောက်။သူဟာ leader ဖြစ်တယ်။ကျွန်တော်ရဲ့ destiny ကိုပြင်ဆင်ပေးတော်ခေါင်းဆောင်Hallelujah. ကျမတို့အတွက်အရာအားလုံးကိုစဉ်းစားပြီးတော့ခေါင်းဆောင်တယောက်ဖြစ်တယ်။သူကသူ king အနေနဲ့မိတ်ဆက်တယ်လူသားကို။ Amen. ဒီနေ့သူဖန်ဆင်းတဲ့သားသမီးတွေကလေသူ့ရဲ့သားသမီးဖြစ်တဲ့အတွက် okay king ရဲ့သားသမီးတွေက royal family ဖြစ်တယ်။တုံးဝင်မိသားစုတွေဖြစ်တယ်။ပြောမှာငါစင်းရဲတဲ့သူမဟုတ်။ငါရှုံးနေတဲ့သူမဟုတ်။ငါအားနေတဲ့သူမဟုတ်။ဖခင်ရဲ့ဘုန်းနဲ့ပြည့်တဲ့သူဖြစ်တယ်။ပြောပါအောင်ဖခင်ဘုန်းနဲ့ပြေးွားတဲ့မိသားစုတွေမှာငါရှိနေ။အာမင်။အဲ့ကျွန်တော်တို့ဘယင်တွေကိုကြည့်ရင်ဘာမြင်ရလဲ။ဘုန်းကိုမြင်ရတယ်။ဘယင်တွေကိုကြည့်လိုက်လို့ရှိရင်ကျွန်တော်တို့က3ကြီးမြတ်ခြင်းကိုမြင်ရတယ်။သင်ကိုကြည့်တဲ့အခါမှာဖခင်ကကြီးမြတ်ခြင်းကိုမြင်စေခြင်းနဲ့။လူတွေသင်ကိုကြည့်တဲ့အခါမှာဘုန်းကိုမြင်စေခြင်းနဲ့။အဲ့ဒါပြဿနာမရှိဘူး။အချို့တွေကသူကိုယ်လူတွေကြည့်တဲ့အခါဘုန်းရှိနေအောင်မြင်ကြောက်နေတယ်။မဟုတ်ဘူး။သင်ကိုကြည့်တဲ့အခါမှာလူတွေဖခင်ရဲ့ဘုန်းကိုမြင်ရမယ်။Hallelujah. ပြောပါဘုန်းတော်နဲ့ပြည့်တဲ့သူဖြစ်ရမယ်။အခွင့်အာဏာနဲ့ပြည့်တဲ့သူဖြစ်ရမယ်။ဥဆောင်တဲ့သူဖြစ်ရမယ်။ Amen. အဲ့ဒီမိသားစုကိုဖခင်ကတည်ဆောက်ခြင်းတာ။ Hallelujah. အဲ့ကျွန်မတို့နော်ယောမောရစာခန်းကြီးငါအငယ်၁၇မှာဒီလိုပြောတယ်။ထိုမှတပါလူတစ်ယောက်ဒီပြစ်မှားသောကြောင့်ထိုသူတစ်ယောက်သောအဖြစ်တည်ခြင်းတရားသည်အစိုးရ၏ကျေးဇူးတော်ဤကြွယ်ဝခြင်းကို၎င်းဖြောင့်မတ်ရာသို့သွင်းပေးတော်မူခြင်းကို၎င်းခံရသောသူတို့သည်တယောက်သောသူဒီဟုသောယေရှုခရစ်တော်အားဖြင့်အသက်ရှင်လျက်သာ၍စိုးစံရကြလက်တတ်အဲ့ဒီမှာကျေးဇူးတော်ရဲ့ကြွယ်ဝခြင်းကြောင်းပြောတယ်ယေရှုခရစ်တော်အားဖြင့်ကျမတို့သည်ကျေးဇူးတော်ခံရသောသူတွေဖြစ်တယ်ကျမနဲ့တူပြောကျေးဇူးတော်ခံရတယ်အရှင်သောဝိညာဉ်တော်ဖခင်မှာစပေးခြင်းယေရှုခရစ်တော်ရဲ့ကျေးဇူးတော်အားဖြင့်ကျမတို့ဟာဒီဘဝအတ္တတာမှာအသက်ရှင်ခွင့်ရသောသူတွေဖြစ်တယ်။အာမင်။ထာဝရကာလမှာအသက်ရှင်ခွင့်ရသောသူတွေဖြစ်တယ်။အဲ့ဒါမဲ့အဲ့ဒီကျေးဇူးတော်ကဘာလုပ်ပေးတာလဲ။ကျေးဇူးတော်ကဘယ်လိုနေပေဖြစ်တယ်လဲ။ဘယ်လို realms လဲ။ကျေးဇူးတော်ရဲ့ dimension ဆိုတာဘယ်လိုမျိုးလဲ။အချို့လူတွေကျေးဇူးတော် dimension မှာအသက်ရှင်တယ်။အချို့လူတွေကLord dimension မှာအသက်ရှင်တယ်ဟုတ်လားပြည့်ညတ်တော် dimension နဲ့မှာအသက်ရှင်တယ်အချို့လူတွေကဂျေဇုတော် dimension နဲ့မှာအသက်ရှင်တယ်အာမင်အဲ့တော့ဂျေဇုတော်ဆိုရင်နေပေကဘလို့နေပေလေဂျေဇုတော်ဆိုရင်နေပေကအုပ်ဆိုးခြင်းရှိသောနေပေဖြစ်တယ်သင်ဟာဂျေဇုတော်ရဲ့ကိုရောက်လာပြီဆိုရင်သင်ဟာအုပ်ဆိုးခြင်းနဲ့ကိုရောက်လာတာဖြစ်တယ်တနည်းအားဖြင့်ပြောမဆိုသင်မထိုက်မတန်မှုဒါပေမဲ့အုပ်ဆိုးခွင့်ရတယ်ပြောမမထိုက်မတန်မင်းနဲ့အုပ်ဆိုးခွင့်ရတယ်ဒါကြောင့်မလို့ဒီလိုပြောရဲယေရှုခရစ်အားဖြင့်အသက်ရှင်လျက်သာ၍စိုးစံရကြလက်တန်ယေရှုကိုရတဲ့အခါမှာငရဲကနေလွတ်ပြီးကောင်းကင်သွားရယုံတာမကဘူးသင်နဲ့ကျမစိုးစံရတဲ့သူတွေဖြစ်လာတယ်ဆရာကတော့အပြစ်တရားကြောင့်သေခြင်းကိုရောက်တယ်အာဒံရဲ့အပြစ်ကြောင့်လူတွေအားလုံးကသေခြင်းကိုရောက်တယ်အသေးခြင်းဆိုတာဘာလဲသေခြင်းဆိုတာအသက်ထွက်သွားခြင်းကိုပဲပြောတာမဟုတ်အာဒံကသေသွားတာမဟုတ်ဘူးအပြစ်ထဲရောက်တာ ਨੇ တခါတည်းအဲဆိုပြီးသေသွားတာမဟုတ်အာဒံကအပြစ်ထဲကိုရောက်သွားတဲ့အခါဘာဖြစ်လာလဲဆိုတော့ရှုံးနိမ်ခြင်းနဲ့သူ့ဘဝတွေရောက်လာပင်မန်းခြင်းဆင်းရဲခြင်းဒုက္ခတွေယောဂဝေဒနာတွေလောကကြီးကသူ့ရဲ့အုပ်ဆိုးမှုအောက်မှာမရှိတော့ဘူးသရိုက်ဆန်တွေကိုသူအုပ်ဆိုးလို့မရတော့မြေကြီးကိုသူအုပ်ဆိုးလို့မရတော့အဲ့ဒါတွေအားလုံးကသူ့ကိုပြန်ပြီးတော့အုပ်ဆိုးလာတယ်ဘွားသူရောက်သွားတာဖြစ်တယ်
ဒါမဲ့ Jesus တော်ကြောင့်သင် Jesus တော် dimension ကိုပြန်ရောက်လာတဲ့အခါယေရှုရဲ့အသွေးတော်အဖြစ် hallelujah သင်ပြန်ရောက်လာတဲ့အခါမှာဝိညာဉ်တော်ရဲ့ဖွင့်ပြချက်အဖြစ်နှုတ်ကပတ်တော်ကိုသင်နားလေလာတဲ့အခါမှာသင်ဟာအဲ့ဒီရှုံးနေတဲ့ dimension ထဲမှာနေစရာအကြောင်းမရှိတော့သင်ဟာဖယားသခင်နဲ့အတူစိုးစံတဲ့နေပယ်တွေကိုရောက်လာပြီဖြစ်တယ်စိုးစံတဲ့နေပယ်ဆိုတဲ့အခါမှာအဲ့ဒီနေပယ်ဟာအောင်မြင်တဲ့နေပယ်ဖြစ်တယ်အဲ့ဒီနေပယ်ဟာအစိုးရသောနေပယ်အဲ့ဒီနေပယ်ကသင်ဟာ command လုပ်လို့ရတယ်အဲ့ဒီနေပယ်မှာသင်ဟာတဘာဝကိုထိန်းချုပ်လို့ရတယ်အဲ့ဒီနေပယ်မှာသင်ကဦးဆောင်တော်သူဖြစ်လာတယ် hallelujah မိတ်ဆွေဒီအထိအစဉ်ပြေသေးလားဘာဖြစ်လို့ဆိုနောက်မှာသင်ရဲ့တွေးခေါ်ရအများကြီးကိုဖယားသခင်ပြောင်းလဲစေမယ့်အရာတွေအများကြီးရှိနေသေးတယ်။ဖယားသခင်ကကျမတို့ကိုသိစေချင်တယ်။သူ့သားသမီးတွေအိမ်မက်ကြီးကြီးရှိပါ။များများမြင်ပါ။ကျမတို့ဟာကျမတို့ရဲ့အားနေခြင်းတွေကြောင့်ကြောက်နေရမယ့်လူတွေမဟုတ်။ကျမတို့ကိုဖယားပေးထားတဲ့အရာတွေဘလောက်ကြီးမြတ်လဲဆိုတာကိုမြင်ပြီးတော့ကြောက်နေရမယ့်လူတွေဖြစ်တယ်။ဖယားကင်ကျမတို့ကိုဘလောက်တော့ကြီးမြတ်အောင်ဖန်ဆင်းထားသလဲဆိုတော့မြင်ပြီးတော့ကြောက်ရမယ့်လူတွေဖြစ်တာသင်ကြည့်ရခါငါ့ရဲ့အားနေချက်တွေကြောင့်ငါကြောက်တယ်ဆိုတာမျိုးမဟုတ်ဟာငါအလောက်တောင်မှလုံနိုင်လားဟာငါအလောက်တောင်မှတက်နိုင်လားဟာငါအလောက်တောင်မှဖယားငါ့ကိုရည်ရွယ်ချက်တွေရှိတာလားငါအလောက်တောင်မှကြီးမားတဲ့မှုတွေလုံနိုင်တာလားလို့ပြောရတဲ့သူဖြစ်တယ်သင်ကပြောပါအောင်အဲ့ဒါငါဖြစ်တယ်အာမင်အဲ့တော့ကျမတို့ကိုကျေးဇူးတော်ရဲဆိုသွင်းနေဆိုတာကတင့်ကိုအုပ်ဆိုးခြင်းနယ်ပယ်တွေကိုဖျားခင်ပြန်လဲပို့ဆောင်ပြီလို့ပြောကြတာဖြစ်တယ်။အဲ့တော့လူသားရဲ့ကြဆင်းခြင်းဆိုတာလူသားဘေးနေရာကနေပြီးတော့ကြဆင်းသွားတာလေ။လူသားကဘေးနေရာကနေဘေးနေရာကိုကြသွားတာလေ။ကောင်းငင်ကနေငရဲကိုကြသွားလား။မဟုတ်ပါဘူး။အားလုံးလည်းသိရဲ့။အာရန်ကောင်းငင်ကနေငရဲကိုကြသွားတာမဟုတ်။ဒါတနေ့မှာလမ်းဆုံးရတဲ့အရာအပြစ်ခသေးခြင်းဖြစ်တယ်လို့ပြောတာ။ဒါပေမဲ့အာရန်ဘေးကနေဘေးကိုကြာသွားလေသိလား။ဘသူရဲ့အုပ်ဆိုးခံနေရလဲဆိုစာရန်မာနဲ့ရဲ့အုပ်ဆိုးခံနေရကိုရောက်သွားတာဖြစ်တယ်။ယေရှုခရစ်တော်ကပြန်လဲကယ်တင်တဲ့အခါမှာကျမတို့ငရဲကနေကောင်းကင်ကိုကယ်တင်ရုံသာမကောက်ဟုတ်တယ်။ဒါပေမဲ့ကျမတို့ကယ်တင်တဲ့အခါမှာစာရန်မာနဲ့ရဲ့လက်ထဲကနေအုပ်ဆိုးခံရတဲ့ဘဝကနေပြန်လဲအုပ်ဆိုးသောသူဘဝကိုပြန်ပို့ပေးတယ်။ပြမငါအုတ်ဆိုးခံနေသူမဟုတ်တော့ရန်သူရဲ့အုတ်ဆိုးခြင်းကိုခံနေသူမဟုတ်တော့စာရမန်ရဲ့အုတ်ဆိုးခြင်းတည်းခံနေသူမဟုတ်တော့အဲဒီမှာနတ်ဆိုးကကျွန်တော်အဲ့လိုသွေးဆောင်တယ်တင်းသွေးအုတ်ဆိုးခံမဟုတ်တင်း no လို့ပြောပိုင်ခွင့်ရှိရဲ့အကျိုးကမသိဘူးစာရန်ကလာသွေးဆောင်လို့ချင်အမြဲတမ်းပါပါသွားမယ်လို့ထင်တယ်မဟုတ်ဘူးတင်းမှာ yes no ပြောပိုင်ခွင့်ရှိရဲ့ယေရှုခရစ်တော်မြေကြီးကိုလာတဲ့ခါမှလေစာရန်သွေးဆောင်တာဒါပေမဲ့ယေရှုက no လို့ပြောတယ်အာမင်သင်လဲ no လို့ပြောပိုင်ခွင့်ကိုယေရှုပြန်ပေးခဲ့ပြီဖြစ်တယ်။စာတန်ရဲ့အုပ်ဆိုးခံဘဝနေပြီးတော့ပြန်လဲအုပ်ဆိုးသောသူအဖြစ်ဖယားခင်တင့်ကိုပြန်လဲပြီးတော့ပို့ဆောင်ပေးပြီပြောပါငါအုပ်ဆိုးရမယ်။အာမင်အဲ့တော့အုပ်ဆိုးခြင်းဆိုတာအခုမှနော်ကျမ်းစာရေးထားတဲ့အရာတခုမဟုတ်ဘူး။အခုမှကျမတို့သဘောပေါက်လာတဲ့အရာတခုမဟုတ်ဘူး။အခုမှဖယားကစတင်ရည်ရွယ်ချက်ရှိတဲ့အရာတခုလည်းမဟုတ်။အုပ်ဆိုးခြင်းဆိုကဘာဦးအစခရေကဖရားရဲ့အေဂျင်စီဖြစ်တယ်။လူသားကိုဖန်ဆင်းခရေကိုပါလေဖရားရဲ့အေဂျင်စီကအုပ်ဆိုးဖို့ရန်အတွက်ဖြစ်တယ်။အဲ့တော့ကဘာဦးကျန်ခန်းကြီးတအငယ်26ကနေ28မှာဒီလိုရေးတယ်ကျမတို့အတူတူကဖတ်ကြည့်အောင်တွေ့ပြီဆိုရင်ဖတ်အောင်1 2 3တဖန်ဖရားခင်ကငါတို့ပုံတရံနှစ်တညီတဒရန်တဲ့လူကိုဖန်ဆင်းကြစို့သူသည်ပင်လယ်ငါတို့ကို၎င်းမိုးကောင်းငင်ငှက်တို့ကို၎င်းသားရင်တို့ကို၎င်းမြေတပြင်လုံးနဲ့တကွမြေပေါ်မှာတွားသားတတ်သောတရိษံအပေါင်းတို့ကို၎င်းအုပ်ဆိုးစေဟုအမိန်တော်ရှိအာမင်ဖခင်ပါလို့ခိုင်းလဲအုပ်ဆိုးခိုင်းတယ်ဘာတွေကိုအုပ်ဆိုးရမလဲမြေကြီးပေါ်မှာရှိတဲ့တတော်ဝါတွေကောင်းငင်ပေါ်မှာရှိနေတဲ့ငါတေရေရေကဒတဝါရီတွားတွားတဲ့ဒတဝါရီပြီးတော့မြေကြီးတစ်ပြင်လုံးမြေကြီးဒီမြေကြီးပင်လေကြီးဟာလေလုယာပင်လေထဲမှာဘာရှိလဲတွင်းထွက်ပစ္စည်းရရှိရမြေကြီးပေါ်မှာဘာရှိလဲတွင်းထွက်ပစ္စည်းရရှိရဒတဝါရီရှိတယ်သစ်ပင်တွေရှိတယ်အဲ့ဒီအားလုံးကိုလူဟာအုပ်ဆိုးရမယ်လူဟာဖန်တီးရမယ်လူဟာ creative လုပ်ရမယ်ရွှေတွေရှိတယ်ဒါပေမဲ့လူမရှိအဲ့ရွှေကဘာမှတန်ဖိုးမရှိဘာဖြစ်လို့လဲမတူးတက်ဘူးလေ engineer တွေမရှိရင်ဘလို့လို့အဲ့ရွှေတွေကမြေပေါ်ရောက်လာမှာလေအလိုလိုနေရင်နဲ့ဟုတ်လား diamond တွေရှိရဒါပေမဲ့ diamond တွေကလူမရှိလို့ရှိရင်တန်ဖိုးမရှိလာဘူးလူကဘာလုပ်လဲဆိုအဲ့ဒါတွေအကုန်လုံးကို
ုပ်ဆိုးရတယ် innovative ဖြစ်တာလူကဖန်တီးတယ်လူကအဲ့ဒါတွေအားလုံးကို command လုပ်တယ်အာမင်အာမင်သဘောပေါက်လားညီကောင်မတော်တော့လူကအသီးအရွက်တွေကို command လုပ်တယ်လူကအဲ့ဒီအရာတွေအပြင်ဆေးတွေပေါ်ဆက်တယ်ခွန်အားတွေဖြစ်ဖို့ရန်အတွက်လူတွေကိုအသုံးပြုတယ်လူတွေရဲ့အုံနောက်တွေဖွံ့ဖြိုးတိုးတက်လာဖို့ရန်အတွက်ပညာတွေအဲ့ဒီအရာတွေအပြင်သင်ပေးတယ်ဝေါ hallelujah လူသားရဲ့ society ကြီးကိုဖခင်သခင်ကလူဟာဖန်တီးတော်သူဦးဆောင်တော်သူအုပ်ဆိုးတော်သူစိုးမိုးတော်သူခြေလှယ်တော်သူအဖြစ်ဖခင်သခင်ကဘာဦးအစခရီးကနေ mandate လုပ်ခဲ့လူသားကိုအဲ့ဒီအခွင့်အာဏာကိုအနှင်းခဲ့တယ်ဆက်ပြီးတော့ကျမနဲ့အတူဖတ်ရအောင်ထို့သောဖခင်သခင်သည်မိမိပုံသဏ္ဍာန်နှင့်အညီလူကိုဖန်ဆင်းတော်မူ၏ဖခင်ကပုံသဏ္ဍာန်တော်နှင့်အညီလူယောက်ျားလူမိမကိုဖန်ဆင်းပြင်လေအချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပင်လယ်ငါတို့ကို၎င်းမိုးကောင်းငင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာလှုပ်ရှားတတ်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလော့ဟုမိန့်တော်မူ၍သူတို့ကိုကောင်းကြီးပေးတော်မူ၏ဖခင်ရဲ့ပထမဦးဆုံးကောင်းကြီးကလူအပေါ်မှာပေးတဲ့ကောင်းကြီးကဘာလဲဆိုတော့အုပ်ဆိုးဖို့ရန်အတွက်ဖြစ်တယ်လူကပထမဦးဆုံးဖခင်ပေးတဲ့ကောင်းကြီးကဘာလဲအုပ်ဆိုးဖို့ရန်အတွက်သင်ဟာအုပ်ဆိုးတက်လာပြီဆိုရင်ကြံတဲ့အရာတွေသင်အသက်တာထဲမှာရောက်လာလိမ့်မယ်။သင်မအုပ်ဆိုးတက်သရွေသင်ရဲ့ပတ်စံဘလောက်ရှိရှိပြန်ကုန်မှာပဲ။သင်ဘလောက်ပဲကောင်းတဲ့မိသားစုရှိရှိသင်မအုပ်ဆိုးတက်ဘူးဆိုရင်အဲ့ဒီမိသားစုပျော်စရာကောင်းမှာမဟုတ်။ဘလောက်ချစ်စရာကောင်းတဲ့သားသမီးဘလောက်ချစ်စရာကောင်းတဲ့မိန်းမဘလောက်ချစ်စရာကောင်းတဲ့ယောက်ျားရှိရှိသင်ဟာမအုပ်ဆိုးတက်ဘူးဆိုရင်ပျော်စရာကောင်းတဲ့အိမ်ထောင်ပိုင်ဆိုင်နိုင်မှာမဟုတ်။သင်ဟာဘလောက်ပဲပညာရှိပါစေအောင်သင်မအုပ်ဆိုးတက်ဘူးဆိုရင်ဖခင်ကပို့ခြင်းနဲ့ထိတ်ဆုံးကိုရောက်နိုင်မှာမဟုတ်။အဲကျွန်တော်တို့ကဘာလို့တက်ဖို့လို့လဲဆိုဖခင်ကပေးတဲ့ first blessing ဖြစ်တဲ့ဒီ dominion ထဲမှာသွားလာတက်ဖို့လို့ရတယ်။အာမင်ပြောပါငါအုပ်ဆိုးရမယ်။ငါအုပ်ဆိုးခြင်းနဲ့သွားရမယ်။အုပ်ဆိုးဖို့ရင်တော့ယူပါယုံရှိရမယ်ညီကောင်မောင်မတို့။အဲ့ဒီနေပယ်ထဲမှာသွားခြင်းနဲ့နှလုံးသားရှိရမယ်။နားလည်မလားမသိဘူး။အဲ့တော့ဒီမှာထပ်ပြီးတော့နော်ပေးတဲ့ကောင်းကြီးကတော့အဲ့မှာဘာလဲဆိုလို့ရှိရင်များပြားစွာမွေးဖွားကြလို့မြေကြီးကိုပြည့်စေ၍နိုင်ကြလို့ဒီမှာလဲထပ်ပြီးတော့ subdue the earth လို့ပြောတယ် subdue the earth ဆိုမြေကြီးကိုနိုင်ခိုင်းတာဖခင်ကနိုင်နေဆိုတာတိလား win ဖြစ်တာ victorious ဖြစ်တာအောင်မြင်တာကိုပြောတာဒီမြေကြီးမှာသင်ဟာနိုင်တဲ့သူဖြစ်ရမယ်အကျွေးကြောင့်ရှုံးနေတဲ့သူမဖြစ်ရ။ယောဂါကြောင့်ရှုံးနေတဲ့သူမဖြစ်ရ။ဒုက္ခတွေပြစ်ဒဏ်တွေကြောင့်ရှုံးနေတဲ့သူမဖြစ်ရ။အဲ့ဒါတွေကတော့လာလိမ့်မယ်။သင်ဟာဒါပေမဲ့အဲ့ဒါတွေကိုအောင်မြင်လိမ့်မယ်။ဒါဖျားသခင်ပေးတဲ့ကောင်းကြီးဖြစ်တယ်။မြေကြီးမှာပြည့်စေပြီးတော့သင်ဟာတိုးပွားပြီးတော့အောင်မြင်တဲ့သူဖြစ်ဖို့ရန်အတွက်ဖျားသခင်ဖန်ဆင်းထားတယ်။ဒါဟာကဘာဦးအစတွေကဖျားရဲ့ရည်ရွယ်ချက်ဖြစ်တယ်။အဲ့ဒီထဲမှာကျမတို့သွာလာနေပြီလား။ကိုကိုစဉ်းစားဖို့လိုတယ်ကျမတို့အထဲမှာသွာလာဖို့ရန်အတွက်ကိုစံနာရှိသလားကိုကိုစဉ်းစားဖို့ရန်အတွက်လိုတယ်ကျမတို့စံနာရှိရမယ်ဖခင်ရဲ့သားသမီးတွေဖခင်ရဲ့အေဂျင်စီတော်နဲ့အလိုတော်ကိုသိရမယ်သိပြီးအဲ့ထဲမှာလိုက်လျှောက်နေဖို့လိုတယ်ဟုတ်တယ်မလားဖခင်သားသမီးတွေဖြစ်ပြီးဖခင်အေဂျင်စီကိုမသိဘူးရည်ရွယ်ချက်ကိုမသိဘဲနဲ့ကျမတို့ဒီဘဝကြီးကိုဘယ်လိုလုပ်ဖခင်အလိုတော်နဲ့အညီဖြတ်တန်းလို့ရမှာလဲပြတ်တယ်လို့မရဘုရားရဲ့အလိုတော်နဲ့ညီကျမတို့ဖြတ်တန်းချင်နေဆိုဘုရားရည်ရွယ်ချက်တည်းဘုရားရည်ရွယ်ချက်ဘာလဲတင့်ကိုအုပ်ဆိုးဖို့ရန်အတွက်ရည်ရွယ်ချက်ရှိနိုင်ဖို့ရန်အတွက်ရည်ရွယ်ချက်ရှိ Okay အဲ့တော့ဒီမှာအရန်ကောင်းတဲ့စကားလေးကဘာလဲဆိုလို့ရှင်အုပ်ဆိုးစေဟုအမိန်တော်ရှိဒီမှာလေကျမနောက်ထပ်မေးခွန်းတစ်ခုထပ်မေးချင်တယ်ဘုရားကအမိန်ပေးတယ်ဆိုရင်ဖြစ်လာမလားနောက်တာလားဖြစ်လာမလားဒါမှမဟုတ်နောက်တာလားဘုရားတခင်အုပ်ဆိုးစေလုံးလိုက်လေဦးဆောင်ကြည့်ပေါ့ဖခင်ခင်အဲ့လိုပြောတာမဟုတ်ဘူးเนาะဖခင်ခင် command လုပ်တယ်နေအလင်းအိမ်ကိုဖြစ်စေလို့ဖခင်ခင်အမိန်ပေးတဲ့အခါဘာဖြစ်လာလဲအလင်းအိမ်ဖြစ်လာဟုတ်လားညအတွက်ဖခင်ခင်အလင်းအိမ်တလုံးဖန်ဆင်းတဲ့အခါလောက်ဖြစ်စေလို့ပြောတဲ့အခါဖြစ်လာလားဖြစ်လာတယ်เนาะဒီလိုပဲဖခင်ခင်အုပ်ဆိုးစေလို့တင့်ကိုတင့်ပေါ်မှာခြေညာတဲ့အခါဖြစ်လာမလားမဖြစ်လာဘူးလားနောက်တာလားနောက်တာလားတမေကျိုးလို့ဒီကျန်းစာဖတ်အခုချိန်ဒီနောက်တယ်လို့ပဲထင်နေသေးရဲ့ဖခင်ကဘာလဲမသိဘူးရေးတာငါနဲ့လည်းမဆိုင်ငါလည်းတခါမှလည်းမကြုံဘူးအဲ့ဒီဘွားအသက်တာညီကောင်မောင်မတို့ကျမတို့ဖခင်ရဲ့ကျန်းစာ
ဖတ်တဲ့အခါမှာတကယ် serious ဖြစ်ဖို့လိုအပ်ပြီတကယ်တကယ်ဖះပြောတဲ့ကဲ့သို့ဖတ်ဖို့လိုအပ်ပြီတကယ်ဖះကံပေးတဲ့ကတိတော်ကဲ့သို့ယုံကြည်ဖို့လိုအပ်ပြီဖြစ်တယ်အိုးဆိုးဇေလို့ဖះပြောတဲ့ခါဖះကဲ့တဲ့အပေါ်မှာလေသူ့ရဲ့ဒီ power သူ့ရဲ့အိုးဆိုးဂျင်းရဲ့ပတ်သက်တဲ့ authority ကိုသက်အပေါ်ကိုသူတင်လိုက်တာဖြစ်တယ်ဘာနဲ့တူလဲဆိုဘယင်တွေကသူတို့ရဲ့သားသမီးတွေကိုနောက်နန်းလွှဲပြီးတဲ့အခါဖြစ်ဖြစ်ဒါမှမဟုတ်မင်းသားနေအောင်တက်လာတဲ့အခါမှာပဲဖြစ်ဖြစ်ဒီ ordination service ဆိုတာရှိရလေ ordination service ဆိုတာသူတို့ကိုဒီဘိတ်သိက်ပေးတဲ့ပွဲလုပ်တဲ့အချိန်ရှိရအဲ့လိုမျိုးလုပ်တဲ့အခါမှာသူတို့ကဘာလုပ်လဲဆိုတော့အုပ်ဆိုးခြင်းသူတို့ကအနှင်းပေးတယ်နေရတော့ဘေးမြို့မှာဘယင်လုံးမင်းရတော့ဘေးနေမှာနော်မြို့သားလုံးအဲ့လိုမျိုးအခွင့်အာဏာပေးတယ်လို့ပဲဒီနေရာမှာဖယားကံတဲ့အပေါ်မှာဆာရာရဲ့မင်းအုပ်ဆိုးစေလို့ပြောလိုက်တဲ့အခါဖယားကံကျမအပေါ်မှာဒီအုပ်ဆိုးခြင်းနဲ့ပတ်သက်တဲ့အခွင့်အာဏာအုပ်ဆိုးခြင်းနဲ့ပတ်သက်တဲ့ power glory အားလုံးအနှင်းလိုက်တာဖြစ်တယ်နားလည်မလားမသိဘူးညီကိုမောင်မဖယားကံနောက်နေတာမဟုတ်ဘူး seriously he wants you to rule the earth reign the earth dominion the earth ဒီမြေကြီးကို dominate တဲ့ကိုလှုပ်စေခြင်းနဲ့အုပ်ဆိုးစေခြင်းနဲ့အဲ့ဒီအတွက်အခွင့်တကောအာဏာတွေကိုလည်းသင်အပေါ်မှာ तू ကတင်ပေးလိုက်ပြီဖြစ်တယ်ဖန်ဆင်းတဲ့အခါမှာယေရှုခရစ်တော်အပြင်တရားပြန်လဲပြီးတော့အဲ့ဘဝတွေကိုရောက်လာပြီဖြစ်တယ်ပြောပါအောင်ကျေးဇူးတော်ကြောင့်ငါအုပ်ဆိုးတဲ့နယ်ပယ်တွေကိုပြန်ရောက်လာပြီအုပ်ဆိုးတဲ့နယ်ပယ်ဆိုဘေးနယ်ပယ်လေကျေးဇူးတော် dimension ဖြစ်တယ်ကျေးဇူးတော် dimension ကအုပ်ဆိုးတဲ့နယ်ပယ်ဖြစ်တယ်ကျေးဇူးတော်ကြောင့်မထိုက်မတန်မမယ်ယေရှုခရစ်တော်အားဖြင့်အုပ်ဆိုးတဲ့သူအဖြစ်ဖခင်တခင်ကျမတို့ကိုခန့်ထားပြီအာမင်ဘယ်နည်းဝမ်းမြောက်လဲအဲ့ဒီအတွက်ကျမမသိဘူးတင်အဲ့ဒါမှမဝမ်းမြောက်ရင်တော့ကျွန်내ဟာဘာအတွက်မှတင်ဝမ်းမြောက်တတ်တော့မှာမဟုတ်ဘူးဘုရားဒီရာတော့ဝမ်းမြောက်စရာကောင်းလားကျမအရင်စိတ်လို့ရှားလွန်းလို့เนาะကျမအထေးထဲမှာအယံပြောကြီးစားငါကိုဖရာသခင်ကအနှင်းတယ်အခွင့်တကူအာနာဘုံသိရေအားလုံးကိုအနှင်းတယ်ဘယ်လောက်ထိကျမတို့ဟာကောင်းကြီးခံစားရတဲ့သူတွေလဲအဲ့တော့ကျမတို့ကလောရမှာပါလဲဆိုကျမတို့အုပ်ဆိုးတတ်ဖို့သင်ရအုပ်ဆိုးနိုင်တဲ့အခွင့်အာနာရောအပ်ပြီးဥမာဘယင်တယောက်ကိုအုပ်ဆိုးဖို့ရန်အတွက်သူရဲ့အထက်ကဘယင်ကအပ်တယ်ဆိုပါဆိုမင်းကဒီမျိုးကိုအုပ်ဆိုးစေဆိုပြီး Emperor က King ကိုအပ်တယ်ဆိုတော့ Emperor ကတော့เนาะသူကအမျိုးနိုင်ငံကြီးအမျိုးပိုင်တဲ့လူ Emperor လို့ခေါ်တယ်เนาะ Emperor Empress ဆိုပြီးတော့ခေါ်တယ်ဒါပေမဲ့ Emperor ရဲ့အောက်မှာဘာရှိရဲဆို King နေပြန်ပြီးတော့ရှိရဲဘုရားသခင်ကတော့ဒီကဘာကြီးတစ်ခုလုံးအုပ်ဆိုးတဲ့ King of kings ဖြစ်တယ်ဘယင်းနေအားလုံးရဲ့အထက်မှာကျမတို့အားလုံးကဘယင်းနေဖြစ်တယ်ဆိုရင်သူကကျမတို့ရဲ့အထက်မှာရှိတော်သူဖြစ်တယ်အာမင်တဘောပေါမလားညီကိုမောင်မတို့အာမင်အဲ့တော့ emperor ကဒီ king တွေကိုအနှင်းနေဆိုလို့ရှိရင်လေသူကအုပ်ဆိုးစေလို့အခွင့်အာဏာပေးလိုက်ပေမဲ့ king တွေကဘလို့အုပ်ဆိုးရလဲဆိုသူကသင်ရသေးတယ်ဟုတ်လားမဟုတ်ဘူးလားချက်ချင်းတန်းပြီးတော့အုပ်ဆိုးတက်သွားတာတော့မဟုတ်ဒါပေမဲ့အုပ်ဆိုးနိုင်တဲ့အယီချင်းနဲ့အခွင့်အာဏာတော့သူ့ရဲ့အထဲမှာရှိနေပြီဒီနေ့ကျမတို့ရဲ့အလုပ်ကအဲ့ဒါဖြစ်တယ်ကျမတို့ဘလို့အုပ်ဆိုးရမလဲဆိုတာကိုသင်ယူရမယ်သင်မအုပ်ဆိုးနိုင်တဲ့သူမဟုတ်ဘလို့အုပ်ဆိုးရမလဲဆိုတာမသိသေးတာသဘောပေါက်မလားအစတင်ပြီးတော့ကျမတို့အုပ်ဆိုးတက်ဖို့ရန်အတွက်သင်ရမယ်ဟာလေလုယာတင်ဘာလို့လဲဆိုတနေ့မှလည်းယေရှုခရစ်တော်ပြန်ပြီးတော့ကျမတို့သိမ်းဆီးပြီးတော့တနေ့ယေရှုဒီမြေကြီးကို2000အုပ်ဆိုးမဲ့ကာလမှလည်းသင်ကဘာလုပ်ရမလဲဆိုရင်အုပ်ဆိုးရမှာဖြစ်တယ်။အဲ့ဒီအတွက်အခုခရက်နေ့သင်အုပ်ဆိုးတက်ဖို့လိုတယ်။ပြောပါငါခုရက်နေ့အုပ်ဆိုးတက်ဖို့လိုတယ်။တကယ်ပြောရသင်တနေ့ကျရင်အုပ်ဆိုးမယ်အဲ့ဒီခါကျရင်တော့ပျော်စရာကောင်းတဲ့အရာပါလေဆိုယေရှုနဲ့အတူတူမီတင်ထိုင်ခွင့်ရမယ်။ဘာလို့ဆိုယေရှုကလည်းကျမတို့နဲ့အတူတူအုပ်ဆိုးမယ်။ကျမတို့အမေရိကန်နိုင်ငံအုပ်ဆိုးတဲ့သူအဲ့ဒီအချိန်မှာဖြစ်ချင်တယ်လို့ပြောထားယေရှုကိုဘာဖြစ်လို့လဲဆိုတော့အခုနော်သူတို့စီသွားဖို့ဗီဇာတွေအရန်ခတ်တယ်အမြင်ကတ်လို့နော်အရန်သွားဖို့ဗီဇာခတ်လို့အဲ့လောက်တောင်မှမလာချင်းတနေ့ကျရင်ငါမင်းတို့စီမှာလာပြီးတော့နော် President of America 2000ကာလမှာလာလို့မယ်လို့စဉ်းစားထားနောက်တော့ပါဒါပေမဲ့ယေရှုပုံမှန်ကျမတို့နေရာချမလဲတော့မသိသေးကြတော့ဒီကမ္ဘာမြေကြီးမှာယေရှုနဲ့အတူတူကျမတို့ဟာအုပ်ဆိုးရတဲ့သူတွေဖြစ်မယ်
also come to the palace, so any net at Hong Kala Luribo. Jamaro, also yare duri. A to the Yeshune to Tessa Shire duri. Jamadinos, Tara Kalane, Patere Sula de Jamma Pigere, Nema Winga Kere series like Bambiro Se Winzare, so ye YouTube, Bambi Natan Luya, Tara Kala Sula de, a terema, oh sojin Sula lebeba. Hey, come on, Jamaro, oh so am. A cook gala male, Jamaruha, oh so am. Oh, so repure, come on, Yeshu and Nangan dogo, dimye jima, you sound like Jim Peter. Oh, so general pure a come on, Nico Mamma, a yenzo, Nangan do, Jamaru Nale will lure. Kingdoms go, Jamaru Nale will lure. Payad the king, Nangan oga pali. Payad again, Nangan or here, oh, sorry, do a blue lace or tibo yander. Payay and Nangan noga palis or in the yam. A payad again, Nangan noga. Then no attain I she de lo he shoe up pure. Hola? Parish area pure, Payad again, Nangan noa, perotimale, Bamale, la mire, kama, yeshua. Lure tena, Payay and Nangan noz a gong yan, even Nangan into quack of aibo, jala me, lo tena. Yeshua pure aluminum hope. Payad ke nangan doga, tenoye a tema shire, Yeshua pure. Wow. That's a payay nangan nose or bale in his own begun towab. A payay nangan nose raga, nangan dose raga, oh so gin a quin anna, she don't nealu dua a debe yard. So was oh, tomorrow ye. Nanganga no nangan do umam yama nangan lo jamaru core. Mima nangan suraga di lao be sura umachmaru mjama pi so yeno di saint only ne dure mebi kabaye mebo moma so kaka kaline hola saint only lube chun chun le shi. Di kaba mebo nema nyama nangan sura da pi pare sura butu wat the madale. The empio me pacha we yere luya the madda. Hola, the gayro, mahobuno. Oh, sore luriga, nene made the matter upset. Oh, so gins raga balis, or throw ye, oh, cholo yado nebelo, nanganos or balis, or throw oh, cholo yado nebelo, a debe yard. A gallum yaman nango labiro, so was on nangan cuqua labi, tame by the so ye, don't what gump yet, what is so ye. Yaman nanganga saying, don't leave a pido. Hola. Lulip yet dorme, come yet dorma. But the charming and lavi, oh, so do allo. Nangans raga bale, oh, soja a queen she don't nealo, a debe yard upset. The bombla? A payad again, nangan oza bale, so payad again, oh, solo yadon neal, pura. Payad again, nangan oza raga, name ye the kumahopu. A sound the cool pura mahopu. Yakwa go bramo, payay and nanganosa, payadigan, oh solo yadonia. The bobamla, a kettle ing lady, I love you, man, and get gone, piatuare, you doare, so as a me, you babu, no prophet, bunalemo, ubama beer. You doare, daha, ing lay nangan, piatuabi, through you blibe. Through oh so lilo. Didn't Nimanangamale, crypto nangan oblo di taumale. Gongi and nangan the cook at the jala, mamma ho. No liam yanita, we. Daren nanga, kare no miao yet hari miyan sensan tuare nanga y pola ma piora maho. Crypto o solo yare niago. Piadke nanga no lukora pide. Ame? Yeshua de lupure. Ay nanga noa, tenoe a tema shie lupure a kama, pao piora leso. Piadke nanga noha. Jamaru a pien. Yeshua miyjima o so ma pide. The boy, Pay and Nangan or Tay Sound Lame Duria, Jamaru Pit. Payad can old soldier or Tay Sound Lame Duria, Jamaru Pit. Jamaru below, oh so male, so any Nangan or go, Tay Sound Lajin absent, oh so may Duri Pit. Hallelujah. Erkuna, what Jamaru Petty about Jan, can you take again a such on a session, my Babiolizo? Jamaru, oh so yame, Niari Pobiat Hare. No, Emma, meet a being lonely to go out, two other daughter is any, gong and hutty, yerea, trawari, and I go, oh, so I'm a lupio. Hey, come on, Lugo, oh, so yam, eh, luma pure ha. Or I'll let three tazi, eh? Babylon is a choker, Lu, a yan so much hellage, and at the bolly, she jar.
ငါ့ဖျက်ခင်အုပ်ဆိုးခြင်းခွင့်အားပေးထားမင်းငါအုပ်ဆိုးမယ်ဆိုသွားလို့လို့တော့မရဘူးဆိုသူ့ကိုလည်းအုပ်ဆိုးခြင်းခွင့်အားပေးထားလို့ဖြစ်တယ်နားလည်မလားမသိအကျွန်မတို့ဒီမြေကြီးမှာအုပ်ဆိုးလို့ရတယ်လူတွေကိုလွှမ်းမိုးလို့ရတယ်ဒါပေမဲ့ကျွန်မတို့လူကိုတော့ပြီးဆိုးမိုးချေလေလို့မရ dominant သွားလို့လို့မရအကယ်လို့ तू ကအခွင့်မပေးဘူးဆိုရင်အကယ်လို့ तू ကခွင့်ပေးတယ်ဆိုရင်တော့လုံးလို့ရတယ်ဒါပေမဲ့ तू ခွင့်မပြုတော့ဘူးဆိုရင်ဆက်လုံးလို့မရတော့သဘောပေါက်မလားမသိအဲဒါမှမဟုတ်ကျမတို့လူတွေကိုကျမတို့ဆိုရင်လူတွေကိုသင်ကြားပေးတဲ့နော် training ပေးတဲ့ teaching လုပ်တဲ့ ministry မှာကျမတို့ကလှုပ်ဆောင်ရအဲ့ဒီခါမှာမသိယူခြင်းနဲ့လူကျမအတင်းသင်ပေးလို့မရမခံယူခြင်းနဲ့လူကျမကအတင်းမရအောင်မင်းလို့ကိုလို့ရမယ်ဆိုရင် तू လုံးလို့မရသူ့ဘက်ကနေလူလူလာလာနဲ့သင်ပေးပါပြုတ်ပြင်မှာပြောင်းလဲပြီးအဲ့လိုပြောမှပဲကျမတို့လုတ်ပေးလို့ရကျမရဲ့မိသားစုမို့လို့ဆိုပြီးတော့ကျမမောင်နေကိုကျမတော်ပြီးနင်းတို့ပြောင်းလဲရမယ်တော်လုတ်လို့မရသူတို့ဘက်ကနေလိုလိုလားလားနဲ့သင်ပေးပါပြုတ်ပြင်မှာပြောမှပဲကျမကသင်ပေးလို့ရကျမကလည်းဒီတိုင်းပဲဘယ်သူကမှလာပြီးအတင်းလာပြီးချုပ်ကင်လို့မရအဲ့မကျမဘက်ကနေလိုလိုလားလားနဲ့သင်ပေးပါပြုတ်ပြင်မှာပြောမှရသဘောပေါက်မလားမသိအဲ့တော့ကမ္ဘာနိုင်ငံတွေမှာအခုဘာကြောင့်မို့လို့လူတွေက human rights တွေဘာလို့တောင်းဆိုကြတယ်လဲဆိုတော့အဲ့ဒီပြဿနာအကြောင်းဖြစ်တယ်သူတို့ဘက်ကအလိုမရှိဘူးဒါပေမဲ့တစ်ဖက်ကနေပြီးတော့သူတို့ကိုအုပ်ဆိုးဖို့ရန်အတွက်ကြံစည်ရဲ့ခါမှာအဲ့မှာ clash ဖြစ်တော့တယ်เนาะလူတွေကစပြီးတော့မရဘူးငါတို့လိုချင်တဲ့အရာကိုပေးဆိုတာပြန်ပြီးတော့ဖြစ်လာတော့အဲ့တော့ကျွန်တော်တို့သိဖို့လိုတယ် dominion လုပ်တဲ့အခါမှာလူလူချင်း dominion လုပ်လို့ရန်အတွက်တော့ဖျားတခင်ကအခွင့်အာဏာပေးထားတာမဟုတ်ဒီမြေကြီးကိုအုပ်ဆိုးပွေရန်အတွက်အခွင့်အာဏာပေးထားတယ်အဲ့တော့လူတွေကိုကြတော့ကျမတို့ကဘာလုပ်ရတယ်လဲဆိုတော့ကောင်းသောလွှမ်းမိုးခြင်းနဲ့လွှမ်းမိုးရတယ်အာမင်အဲ့လူတွေကိုကြောက်ကျမတို့တော်ပြီးဆိုးမိုးချေလေလို့မရသူတို့အခွင့်အရေးမပေးဘူးဆိုရင်ကျမတို့ခါလေးကျရင်အချို့လူတွေအရန်ပြောခြင်းနဲ့သင်ပေးခြင်းနဲ့ဒါပေမဲ့အခွင့်မပေးတဲ့အတွက်ကျမတို့ကဘာမှလုပ်ပေးလို့မရအော်အဲ့တော့တင်မိသားစုတွေတင်အရန်ပြောင်းလဲစေချင်တယ်မလားဒါပေမဲ့တို့ကမပြောင်းလဲချင်ဘူးဆိုရင်မတက်နိုင်ဘူးဖြစ်တယ်ဘလောက်ပဲချစ်ချစ်နော်ဘလောက်ပဲလုတ်ပေးချင်ချင်တို့ရဲ့ရွေးချယ်မှုကိုကျမတို့ခွင့်ပြုရမှာပဲဖြစ်တယ်ဘာလို့လဲဆိုအဲ့ဒီအခွင့်ကိုဘုရားခင်တို့ကိုပေးထားတဲ့အတွက်ကြောင့်မို့လို့အာမင်အဲ့တော့တင်ကဒီလောကကြီးကိုအုပ်ဆိုးရမယ်ပြီးတော့နောက်တစ်ခုတင်အုပ်ဆိုးလို့ရတဲ့သူကတော့တင်ကိုတင်ဖြစ်တယ်အာမင်သင်ကိုသင်တော့အုပ်ဆိုးလို့ရတယ်ငါကငါအုပ်ဆိုးလို့မရဘူးငါ uncontrollable ဖြစ်နေပါတယ်လို့ပြောလို့တော့မရငါအိတ်ချင်တဲ့ချိန်ငါအိတ်သွားတယ်ငါထချင်တဲ့ချိန်ထငါကငါထိန်ချုပ်လို့မရဘူးဆိုရင်လူရှိလာဒီထဲမှာအဲဆိုတော့သင်ရဲ့နော် brain ထဲမှာအခန်းကဏ္ဍတစ်ခုခုပြက်နေလို့ဖြစ်လိမ့်မယ်နော်ငါပြောချင်တာငါထိန်လို့မရငါပြောမိလိုက်တယ်တော့ငါလုံးလို့မရဟိုကဖြစ်သွားတယ်အဲ့ကျွန်တော်တို့အဲ့လိုမျိုးဖြစ်လို့တော့မရနော်ကျွန်တော်တို့ကိုကျွန်တော်တို့ကြတော့အုပ်ဆိုးရအော်ဆိုးဖို့ရန်အတွက်ဘုရားသခင်အလိုရှိတယ်အဲ့တော့ဒီမြေကြီးမှာဘုရားသခင်နိုင်ငံတော်တည်ထောင်လာဖို့ရန်အတွက်သင်ဟာလုပ်လို့ရတယ်သင်ရဲ့အသက်တာအပြင်လှူဆောင်လို့ရတယ်အာမင်အာမင်အဲ့တော့ကျွန်မသိစေချင်ပျောက်တော့တာကအိမ်ပြန်လာတဲ့အခါမှာသူ့ရဲ့အဖေကသူ့ကိုအိမ်ထဲကိုဝင်ခွင့်မပြန်ပေးတာမကဘာလုပ်ပေးလဲဆိုပြန်ပြီးတော့သူ့ကိုအုပ်ဆိုးခွင့်ပေးတယ်သူ့ကိုဝိယုံပြန်ပေးတယ်ဝိယုံဆိုတာဘာလဲအယိုက်ယာပြန်ပေးတာသင်ဟာယေရှုကိုယားတဲ့ခါမှာအယိုက်ယာပြန်ယားပြီဖြစ်တယ်အာမင်ဖျားသားဆိုတဲ့တော်ဝင်မိသားစုတွေကိုသင်ပြန်ရောက်လာပြီအဲ့ဒီပြင်သင်ဖျားသားအယိုက်ယာရောက်မှာလက်ဆွတ်ကိုပေးတယ်လက်ဆွတ်ဆိုတာဘာလဲလက်ဆွတ်တည်လဲပဲအခွင့်အာဏာကိုပုံဆောင်တယ်ဤသင်ကိုဖျားသခင်ကယေရှုခရစ်တော်အပြင်ကင်းလှုပ်တဲ့အခါမှာအိမ်ထဲပဲပြန်ဝင်ခွင့်ပေးတာမကောက်အခွင့်အာဏာကိုပြန်ပေးတယ်။အုပ်ဆိုးနိုင်တဲ့အခွင့်အာဏာကိုပြန်ပေးတယ်။ခြေနှင်းကိုပေးတယ်။အဲ့ဒါဘာလဲခြေနှင်းဆိုတာကတတိသားနဲ့ကျွန်းတွေကိုခွဲခြားထားတာဒီခေတ်မှာ။ကျွေဝချင်းတွေပြတာဖြစ်တယ်။ကျွေဝချင်းဂုံတရီကိုပြတာတဲ့အရာတွေဝီယိုလက်ဆွဖနက်ခြေနှင်းဆိုတာဒါတွေအားလုံးကကျွေဝချင်းပြတာမိတ်ဆွေတိလား
then Payaya Nang and Orego Pian Yao Larica, Payagan, then O Sodo to Pisigene, Jue Ware Gongji Mingla Pian Bede, Bone at the Yego Pian Bede, then with Luria Chire a comma, at the Ye Shire do, Bone Shire do, Pian Yare Bawarego, Payagan, then with Pian Yao Lassichen. Hallelujah, Jamane to Piawanga, Boma Payay, a linton linlia shire. Amen. A Piagan Jamarugo. Dimyejigo, oh, so red to Pisichin. Dimyejimu, jigo, Piai a lord or hego. They sound lare u sound do duri Pisichin. Yongji durego damaka, may yongji durego ba. No lampyare do appear. U sound do appear. Shigani, nangan lord go, may sepe do appear. Piagan Jamaru called her. Then it's my bureau, yeah, and Gido Alamde. Gido, I'm sorry, no. Pablo's a thing, you buy your GG, she's a jalopian. Padamless, Jamaru Pawaga, Jamaru tint had a long knees and sayabuli suit down at a boam hole. Payak and Jamaru dimi jima tatara, and at a bores or dizzy china. Payaki, Jimare, you a jaga, Jamaru, oh so boy and repeat, ero shimbayene and in it, then Jama below, oh so yamless or thing you am. Then you yam. Ame, or Payay and Nanganoma, Payan de Alpia Balloon Mata Yamle. Jamaro ye, Dowing a Bale. A Dowing will blow ten sound yamle. The yamme, Jamaro. Shimbian Pippi Zoe, Shimbian de Alpia Dowing a Bale. And a met a nene, Jamaro Amyaro Shire, nor de Jawyari, Jamaro Swin Women, nor de the Betanero Jamaro Mako, Mubalus or Yishu Critoa, Miju Lare Kamatu, Tia Hojaria. တော်တော်များများကနိုင်ငံတော်နဲ့ဆိုင်တဲ့အကြောင်းပဲယေရှုပြောတယ်အဲ့တော့ယေရှုတော်မှတော့နှစ်လုံးလုံးပြောရတဲ့သင်ခန်းစာကိုကျွန်မတညနဲ့ပြောမယ်ဆိုမဖြစ်နိုင်နော်အဲ့တော့ကျွန်မဒီနေ့ညမှာအချို့အပိုင်းတွေကျွန်မဆွေးနွေးသွားမယ်အရှင်ဘုရင်တယောက်အနေနဲ့ကျွန်မတို့ဘယ်လိုမှတ်တည့်ရရမလဲနံပါတ်1အနေနဲ့ရှင်ဘုရင်နေရဘာလုပ်တယ်လဲသူတို့ရဲ့တာဝန်ကဘာလဲဆိုတော့ရှင်ဘုရင်နေရရန်သူရဲ့လ
လူယူတယ်။ဂေါလျက်သူတို့လာပြီးစိန်ခေါ်တယ်ပြန်ပြီးတော့လူယူတယ်။အခြားနိုင်ငံတွေကလာပြီးတော့သူတို့စိန်ခေါ်တယ်ပြန်ပြီးတော့တိုက်ထုတ်တယ်။အဲရှင်ဘုရင်ရဲ့အလုတ်ကဘာလဲဆိုလို့ရှိရင်သူကကာကွယ်တော်သူတိုက်ပွဲဝင်တော်သူပြန်လေသိမ်းပိုက်တော်သူများဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်စစ်သူကြီးတွေဖြစ်တယ်။အရှင်ဘုရင်ဆိုတာမနန်းတော်ထဲမှာပဲနေနေရတဲ့သူမဟုတ်ဘူး။ဘုရင်တိုင်းဘုရင်တိုင်းဟာသူတို့ရဲ့နိုင်ငံရဲ့ကာကွယ်ရေးကိုတေချာဆောင်ရှောက်ရတဲ့သူတွေဖြစ်တယ်။နားလည်မလားမသိဘူးညီကောင်မောင်တို့ပြန်လေပြီးတော့လူယူရတဲ့သူတွေဖြစ်တယ်။ရှင်ဘုရင်ရဲ့စစ်တိုက်ရတယ်ရင်သူတိမ့်ပိုက်သွားတဲ့အရာတွေကိုပြန်လေပြီးတော့တိမ့်ပိုက်ရမယ်။အဲ့တော့ကျမတို့ဒီမြေကြီးမှာဖခင်ကရှင်ဘုရင်နဲ့အနေနဲ့ထားရတယ်အုပ်ဆိုးရမယ်လို့ဆိုတဲ့အခါမှာကျမတို့အတရားအရာတွေကျမတို့ရဲ့ကောင်းကြီးတွေကျမတို့ရဲ့ဂတိတော်တွေကျမတို့ကိုဖခင်ပေးခြင်းတဲ့အရာတွေရန်သူခိုးယူသွားတာတွေကိုပြန်လေတိမ့်ပိုက်ရမှာဖြစ်တယ်။ဥပမာကျမတို့အခုဆိုရင်တောင်ခုနှလုံးနဲ့ပတ်သက်ပြီးတော့တော်တော်များများလေးသိကြတယ်ဟုတ်လားအဲတောင်ခုနှလုံးလို့ကျမပြောတဲ့အခါမှာဒီကမ္ဘာလောကကြီးမှာ influence လုပ်လို့ရတဲ့တောင်ခုနှစ်ခုရှိတယ်စီးပွားရေးနယ်ပယ်အမှုပညာနယ်ပယ်မီဒီယာနော်အဲဘာသာရေးမိသားစုစသဖြင့်တောင်တွေအမျိုးမျိုးရှိတယ်အဲတောင်ခုနှလုံးမှာရန်သူကသိမ့်ပိုက်သွားတဲ့အရာတွေရှိတယ်ဥပမာမီဒီယာဆိုရင်သူကသူ့ဟာလိုပဲသိမ့်ပိုက်လိုက်တယ်မီဒီယာတွေထဲမှာမတန့်ရှင်းတဲ့အရာတွေပေါ်လာတယ်ဖယောက်ဆန့်ကျင်တဲ့အရာတွေဖယားရဲ့နော်နိုင်ငံတော်နဲ့ဆန့်ကျင်တဲ့အရာတွေရန်သူကသိမ့်ပိုက်သွားတယ်ဘယင်တွေရဲ့အလုပ်ကဘာလဲအဲ့ဒါပြန်ပြီးတော့လူယူရမယ်ကျမတို့မလူယူရင်ဘယ်သူလူယူမှာဘယင်တွေကဒီတိုင်းပဲထိုင်နေထိုင်ကြည့်နေဟာလားငါမြေပါသွားပြီလားအေးကောင်းတယ်အဲ့လိုပြောလားအဲ့လိုပြောရင်တော့အဲ့ဒီဘယင်ကိုအားလုံးဝိုင်းပြီးတမမှာသိကြငါတို့မြန်မာနိုင်ငံထိပ်ပိုင်းပါသွားပြီဆိုအေးဘယ်ဘယင်ကမှထိုင်ပြီးတော့ကြည့်နေမှာမဟုတ်ဘာပြန်လုံးမလဲလူယူမှာဖြစ်တယ်
ဒီနေ့ဒီလိုပဲကျမတို့လည်းဖခင်ရဲ့နိုင်ငံထဲမှာကျမတို့ရှိတဲ့အခါမှာယန္တူရဲ့တိမ့်ပိုက်သွားတဲ့အရာတွေကိုရှင်ဘုရင်နေအနေနဲ့ပြန်လည်ပြီးတော့လူယူရမယ်အဲ့ဒီအတွက်ကျမတို့ကစိတ်အားကြီးရမယ်အဲ့ဒီအတွက်ကျမတို့မှာဝန်တာရှိရမယ်အဲ့ဒီအတွက်ကျမတို့ဟာလှုပ်ဆောင်တဲ့သူတွေဖြစ်ရမယ်အာမင်အဲ့တော့အခက်ခဲရရှိတယ်အဲ့ဒါတွေကပြောတဲ့အခါမှာတော့လွယ်တယ်အချို့တွေကတော့အခုကလေးကခတ်တယ်ဆိုတာသိနေပြီ။ခေါင်းလေးကုန်းနေပြီနော်။ငါငါအေးစစ်စစ်နေလို့မရတော့ဘူးလားဆိုတာဖြစ်ကုန်။တင်ပြရဲ့နိုင်ငံတော်ထဲမှာသွားမယ်ဆိုရင်တော့စိန်ခုံမှုဆိုတာအများကြီးရှိတယ်။တတိုင်းနေရှိတယ်။ယောရှုနဲ့ဣသရေလလူမျိုးတွေကခါနန်ပြည်ဝင်ဖို့ရင်တော့ယေရီခိုတတိုင်းကြီးကသူတို့ကာထားတယ်။ဒါပေမဲ့အဲ့တတိုင်းနေကသူတို့စီးတားလို့မရဘူး။အခက်ခဲတွေဆိုရှိရယ်။ဒါမရှင်ဘရင်တွေကအဲ့ဒီအခက်ခဲတွေအသေးကနေပြီးဖရာသခင်နဲ့အတူတူအောင်မြင်မှုတွေရယူတော်သူတွေဖြစ်တယ်။ပြောပါငါ့ရဲ့အလုပ်ကအခက်ခဲတွေထဲမှာအောင်မြင်မှုတွေရယူရတဲ့သူဖြစ်တယ်။ယန်သူတိမ့်ပိုက်သွားတဲ့အရာတွေငါပြန်ပြီးတော့ရယူပါမယ်။ဟာလေလုယာ။အဲ့တော့ယောရှုနဲ့ဣသရေလလူတွေအတွက်ယေရီခေါတတိုင်းကအစီတာမဟုတ်။ယေရီခေါတတိုင်းကသူတို့ဘလောက်ထိအဲ့ဒီအောင်မြင်မှုကိုလိုချင်လဲဆိုတာကိုစစ်တဲစာမေးပွဲဖြစ်တယ်။ဒီနေ့သင်ရှိမှရှိနေအစည်းအတာတွေမလုံနိုင်ဘူးလို့သင်ထင်နေတဲ့အရာတွေအဲ့ဒီကတကယ်တော့သင်ကိုတကယ်စီးတားမဲ့အရာတွေမဟုတ်။သင်ကိုစစ်နေတာသင်ဘလောက်ထိအဲ့ဒီအရာကိုလိုချင်လဲဆိုတာဖခင်စစ်နေတာဖြစ်တယ်။သင်ကိုပို့ပြီးတော့ခွန်အားရှိစေတဲ့အရာတွေဖြစ်တယ်။သင်ကိုပို့ပြီးတော့အင်အားကြီးလာစေတဲ့အရာတွေဖြစ်တယ်။သင်ကအဲ့လိုအခက်ခဲနေတွေ့တဲ့အခါမှာသင်ပို့ပြီးတော့မာဆယ်လီတောင်းလာတယ်ပို့ပြီးတော့ဝိညာဉ်ရမှာအားကြီးလာတယ်။ဟာလေလုယာ။အာမင်။နားလည်မလားမသိဘူး။အဲ့ကျွန်တော်တို့ဟာပြန်လည်ပြီးတော့ယန်သူရဲ့လက်ထေကနေလူယူရမယ်။မဖြစ်နိုင်တဲ့ဆိုမဖြစ်နိုင်ဘူးဆိုတဲ့အရာကအပြင်မှာမရှိဘူး။သင်ရဲ့အထဲမှာပဲရှိတယ်။အထဲကတိုက်ပွဲကိုအောင်ရင်အပြင်တိုက်ပွဲသင်အောင်လိမ့်မယ်။အပြင်ကတိုက်ပွဲကမဖြစ်နိုင်တာမဟုတ်တကယ်သင်အတွင်းကတိုက်ပွဲကမဖြစ်နိုင်ဘူး။အဲ့ဒီတိုက်ပွဲသင်အောင်မြင်ရမယ်။သင်ရဲ့တဲ့မဖြစ်နိုင်ဘူးဆိုရင်အတွေးခေါ်သင်အောင်မြင်ရမယ်။ဖြစ်နိုင်တယ်လို့တွေးရမယ်။သင်ရဲ့တဲ့ကနေမလုံနိုင်ဘူးဆိုတဲ့အတွေးခေါ်အောင်မြင်ရမယ်။ငါလုံနိုင်တယ်လို့တွေးရမယ်။ငါကရှင်ဘရင်ဖြစ်တယ်လို့သင်ကိုယ်သင်တွေးရမယ်။ငါကယန်သူရဲ့လက်ထဲကနေပြီးတော့ဖခင်ရဲ့နိုင်ငံတော်ပြန်လည်လူယူမဲ့သူဖြစ်တယ်။ယန်သူခိုးသွားတဲ့အရာတွေကိုပြန်လည်လူယူမဲ့သူဖြစ်တယ်။ပြီးတော့နောက်တစ်ခုသင်သိစေချင်တယ်။ယန်သူနဲ့တိုက်ပွဲဝင်တဲ့အခါမှာသူ့ပဲလိုက်လိုက်မတိုက်ပါနဲ့။သူ့တို့အရင်အာယုံဆိုင်တာသဘောကျတယ်။ယန်သူတစ်ချိန်လုံးလိုက်ပြီးတော့နော်အမ်ရှူနာမနဲ့မောင်းထုတ်တယ်။နင်ကချီနောင်းတယ်။မင်းဘာတွေလုပ်နေတာလဲ။သူ့တော်ပြီးသူ့ပဲစကားသွားပြောမနေနဲ့။စားရန်အလောက်ထိသင်ရဲ့ attention ပေးဖို့တော့မခံထိုက်ဘူး။အာမင်။အကျွန်တော်ဘာလုပ်ရမလဲဆိုတော့အဲ့ဒီ atmosphere အဲ့ဒီ nebe theme သင်ကပြန်လည်ပြီးတော့ဥဆောင်နေသူဖြစ်ပါ။ဆိုပါစို့ media mountain မှာ media mountain ကိုခိုးယူခြင်းခံရတယ်ဆိုရင်စားရန်ပဲလိုက်တိုက်နေလို့မရအောင်သင် media mountain ကိုပြန်ပြီးဥဆောင်နေသူဖြစ်အောင်လုပ်ပါ။အာမင်။ကျမ prophet ပြုတယ်မကြခင်မှာ media mountain မှာ christian တွေဟာအုပ်ဆိုးလာမယ် christian တွေရှေ့ဆောင်လမ်းပြ pioneer တွေဖြစ်လာမယ်အာမင်သူတို့ရဲ့ creativity တွေကထိတ်ဆုံးကိုရောက်လာမယ် innovation တွေတီထွင်တဲ့အရာတွေကရှေ့ဆုံးကနေလုပ်တဲ့သူတွေကယုံကြည်သူတွေဖြစ်လာတဲ့နာအာမင်ဦးဆောင်ရမယ်အဲ့လိုဦးဆောင်နေဆိုရင်ယန်သူကအလိုလိုနေရင်းနဲ့နောက်ရောက်သွားမှာတဘောပါမလားမသိဘူးညီကူမောင်မားဘုရားသခင်ကကျမတို့ကိုရည်ရွယ်ချက်ရှိရှိနဲ့ဖန်ဆင်းတာတယ်ကျမတို့ကိုဥဆောင်ဖို့ရန်အတွက်အုပ်ဆိုးဖို့ရန်အတွက်ဖန်ဆင်းတယ်ရှင်ဘုရင်ကဲ့သို့အုပ်ဆိုးပါဟာလေလုယာအာမင်အဲ့တော့ကျမတို့ဥဆောင်နိုင်နေဆိုတော့သိပါမဥဆောင်နိုင်မလို့လဲကိုယ့်ကိုမမြင်နဲ့မဖြစ်နိုင်မလို့လဲတွေးဖို့ရန်အတွက်မဟုတ်ဘူးဒါပေမဲ့ချို့ရီကဒီလိုပြောတာဆရာမစားရလို့ आले လူတွေကိုတခါတောင်းဝင်းနေတစ်ခုပြီးတစ်ခုပြီးသူတို့ရဲ့တင်ကြားတဲ့တင်ကြားချက်တွေကယုံကြည်သူတွေအရင်မောတယ်တဲ့ချိုးကလည်းအဲ့လိုခံစားသူတို့ကမသိရင်ယုံကြည်သူတွေဘာမှလုပ်စရာမလိုပဲနေ့တိုင်း holiday ပဲထွက်တဲ့ဘဝမှာသူတို့ကသွားစီခြင်းကျန်းစာဒီလိုမပြောထားပါငါ့ရဲ့အသင်းတော်
ဘာမှတိုက်ပွဲမဝင်မဲနဲ့သွားရလိမ့်မယ်လို့မပြောထားဘူးဖြစ်တယ်။ဘာကြောင့်လဲဆိုတော့ရှင်မသက်ခွင့်ခန်းကြီး16အငယ်18မှာဒီလိုပြောတယ်။ငါဆိုဒီကသင်ဒီပေထရုဖြစ်ဤကြောက်ပေါ်မှာငါအသင်ငါတည်ဆောက်မယ်။ဘာပြောရလဲအသင်တော်ကိုပြောတာ။ထိုအသင်ကိုမရဏနိုင်ငံဤတကားတို့ဒီမနိုင်ရ။တဘောတော့စိန်ခေါ်တဲ့ရန်သူရှိမယ်တဲ့လား။ရှိတယ်အသင်းတော်ဒီအိပ်ပျော်နေလို့မရဘူးဖြစ်တယ်ဒီ MC အသင်းတော်ကယုံကြည်သူတွေကမ္ဘာနိုင်ငံတည်တည်ရဲ့ချဲဓမ္မမိတ်ဆွေတွေခရစ်တော်ချစ်တဲ့သူတွေကျမတို့အိပ်ပျော်နေလို့မရဘူးကျမတို့ကယန်သူရဲ့စိန်ခေါ်မှုတွေထဲမှာသွားနေရတဲ့သူဖြစ်တယ်မရဏနိုင်ငံကခရစ်တော်ရဲ့အသင်းတော်ကိုတိုက်ခိုက်နေတယ်ချိန်ချောင်းနေတယ်တခုကအိမ်လာခိုးတဲ့အခါမှာတခုမျိုး hey hello ဆိုသွားလို့အကုန်ပါသွားလိမ့်မယ်ဟုတ်လားဘာမှအလိုလိုမလုပ်ပါဘူးကျမတို့အနေနဲ့ဘာလုပ်ရမလဲအသင်းတော်အနေနဲ့မတည့်ရဖို့လိုတယ်ဒီကျမ်းစာမှာပြောမရဏနိုင်ငံတကားတွေကမနိုင်ရလို့ပြောထားတာဖြစ်တဲ့အတွက်ကြောင့်ကျမတို့ဟာစိန်ခေါ်မှုမရှိတော့တာမဟုတ်ဘူးရှိတယ်အမေအဲ့ဒီ theme မှာ position ယူတတ်မယ်ကိုယ့်နေရာကိုယူတတ်ဖို့ရန်အတွက်လိုတယ်အာမင်Hallelujah. ယန္တူရင်းနဲ့ဆိုင်ပြိုင်နဲ့နေရာမှာတင်ပါစင်ခုံမှုမှမရှိရဘွားမှာတွားနေတယ်ဆိုရင်ကျမတင်ပြန်ပြီးတော့စဉ်းစားစီချင်တယ်ငါရဲ့အသက်တာငါဘယ်လိုနေရာမှာရောက်နေပြီလဲဆိုတာဘာဖြစ်လို့လဲဆိုစင်ခုံမှုတင်မရှိတော့ဘူးဆိုရင်တင်အသင်းတော်ထဲမှာမရှိတော့တာသေးချာတယ်တင်အုပ်ဆိုးတဲ့ဘွားမှာမရှိတော့တာသေးချာတယ်ဘာဖြစ်လို့လဲဆိုအုပ်ဆိုးတဲ့သူဟာအမြဲတမ်းတိုက်ပွဲတွေဝင်နေတဲ့သူဖြစ်တယ်တိုက်ပွဲတစ်ခုပြီးနောက်ထပ်တိုက်ပွဲတစ်ခုဝင်တော်သူဖြစ်တယ်။စိန်ခေါ်မှုတစ်ခုပြီးနောက်ထပ်စိန်ခေါ်မှုတွေကိုယူတော်သူဖြစ်တယ်။အောင်မြင်မှုတစ်ခုပြီးနောက်ထပ်အောင်မြင်မှုစီခြေလှမ်းလှမ်းတော်သူတွေဖြစ်တယ်။အာမင်။ယေရှုခရစ်တော်ကစိန်ခေါ်မှုရှိမယ်လို့အသင်းတော်ကြိုပြောပြီးသား။ယေရှုခရစ်တော်ကအသင်းတော်စိန်ခေါ်မှုရှိရဆိုတာယန်သူကအောင်မြင်မယ်လို့ပြောချင်တာမဟုတ်ဘူး။ယေရှုခရစ်တော်ပြောတဲ့ယန်သူကစိန်ခေါ်လိမ့်မယ်။ဒါပေမဲ့မင်းတို့ကနိုင်ရမယ်။မင်းတို့ကအောင်မြင်ရမယ်။ဒီမြေကြီးမှာငါမင်းတို့ထားတာယန်သူရှုံးနေမှာမဟုတ်ဘူး။ဒါပေမဲ့မင်းတို့ပျော်ပွဲစားထွက်ပြီးတော့အလေလိုက်နေဖို့အတွက်လည်းငါထားထားတာမဟုတ်ဘူး။အဲ့လိုပြောလို့ဘုရားကြောင့်လည်းပျော်ပွဲစားထွက်လို့မရဘူးလို့ဆိုလို့ကျင်တာမဟုတ်ပါဘူး။ကျမတို့ဖွဲ့တွေမှာပြီးတော့ပြီးခဲ့တဲ့လောကပျော်ပွဲစားတွေထွက်ကြရတယ်ဆိုတော့ပြောပွဲစားထွက်လို့မရတာတော့မဟုတ်ဒါပေမဲ့အဲ့ဒါတခုတည်းလုပ်ဖို့မဟုတ်ဘူးအာမင်ကျမတို့ရဲ့လောကဘာလဲယန်သူတိမ့်ပိုက်သွားတဲ့နေရာပြန်လဲလူယူဖို့ရန်အတွက်ဖြစ်တယ်ယန်သူဥဆောင်ခွင့်မပေးဘဲနဲ့ဥဆောင်ဖို့ရန်အတွက်ဖြစ်တယ်ယေရှုရဲ့ကိုစားနိုင်ငံတော်ကိုတည်ထောင်ဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာသနားလေဆိုလက်ခုပ်တီးပါအာမင်နားမလည်ဘူးဆိုတော့မတီးပါနဲ့ပြန်ပြီးနောက်တစ်ခေါက်နားထောင်ပါဒုတိယအနေနဲ့ရှင်ဘုရင်တယောက်အနေနဲ့ကျမတို့ဘယ်လိုအုပ်ဆိုးရမလဲရှင်မသက်ခရစ်ဝင်ခန်းကြီး73မှာယေရှုခရစ်တော်ကကောင်းကင်နိုင်ငံတော်ကဘယ်လိုနိုင်ငံလဲဆိုတဲ့အကြောင်းပြောတယ်အကျမခုနကလည်းပြောတယ်သင်အုပ်ဆိုးဖို့ရန်အတွက်နိုင်ငံတော်ကိုသိရမယ်သင်အုပ်ဆိုးတဲ့နိုင်ငံဘယ်လိုနိုင်ငံလဲဆိုတာသိရမယ်အဲ့ဒါမှပဲအဲ့နိုင်ငံတော်ရဲ့နေရာမှာအတိုင်းတရားအုပ်ဆိုးနိုင်မှာနားလေမလားမသိဘူးအဲ့တော့ကျမတို့အတူတူကရှင်မသက်ခရစ်ခန်းကြီး73လေးလားအငွေ31-32မှာယေရှုကနိုင်ငံတော်နဲ့ဆိုင်တဲ့အကြောင်းတွေပဲအဲ့မှာတောက်လျှောက်ပြောထားတယ်အဲ့တော့ကျမတို့အငွေ31-32မှာနိုင်ငံတော်ဘာနဲ့ပုံဥပမာပေးလဲဆိုရင်အခြားသောဥပမာစကားကိုမိမ့်မွတ်တော်မူသည်ကကောင်းကင်နိုင်ငံတော်သည်လေ၌စိုက်သောမုံညင်းစေးနှင့်တူ၏မုံညင်းစေးသည်အစေတကားတို့ထက်ငယ်တော်လေကြီးပွားသောအခါမြက်ပင်တကားတို့ထက်ကြီးသဖြင့်မိုးကောင်းကင်ငှက်တို့သည်လာ၍အကိုင်းခတ်တို့၌နားနေမိခိုလောက်သောအပင်ဖြစ်တတ်သည်ဟုမိန့်တော်မူ၏အာမင်ဟာလေလုယာဒီမှာပါမြတ်လေဆိုတော့ကောင်းကင်နိုင်ငံတော်ကမုံညင်းစေးနှင့်တူတယ်လို့ယေရှုကပြောတယ်အဲ့မုံညင်းစေးကိုဗမာစိုက်လေလေ၌စိုက်တော်မုံညင်းစေးတဲ့အဒီမှာမုံညင်းစေးကဘသူတွေပြောလဲဆိုယုံကြည်သူတွေကိုပြောတယ်လေဆိုတာကလောကကိုပြောတယ်ယုံကြည်သူတွေရဲ့အတ္တကလောကမှာစိုက်ပျိုးခြင်းခံရတယ်ကြည့်ကျွန်မနောက်တစ်ခေါက်ပြန်ပြောမယ်ယုံကြည်သူတွေရဲ့အတ္တကလောကမှာစိုက်ပျိုးခြင်းခံဖခင်เจ้าမှာစိုက်ပျိုးခြင်းခံရတယ်လို့ပဲမပြောဘူးနော်လေ၌ပြောတဲ့အတွက်ဒီလောကကြီးမှာကျွန်မတို့ဟာဟုတ်တယ်လေဖခင်เจ้าမှာပဲနေတိုင်းစိုက်နေကြတာမှမဟုတ်တာနော်အမှုတော်ဆောင်တွေကလွဲလို့ပေါ့နော်
အမှုတော်ဆောင်ကတော့ဖခင်เจ้าမှာနေတဲ့လူရှိတယ်အမြဲတမ်းလာတဲ့လူရှိတယ်ဒါပေမဲ့ကျန်တဲ့လူတွေကအလုရှိတယ်မိသားစုရှိတယ်ဟုတ်လားကျွန်တော်တို့တွေလေနိုင်စိုက်ပြိုးခြင်းခံရဒါပေမဲ့မိတ်ဆွေအဲ့လိုပြောလို့အရင်မပြောတော့ပါနဲ့ငါလောကသားဖြစ်သွားရင်လို့မထင်နဲ့ okay ဖခင်ကိုယ်တိုင်ကရည်ရွယ်ချက်ရှိရှိနဲ့ကျမတို့ကိုဒီလောကကြီးမှာထားတယ်ဒါကြောင့်မလို့ယေရှုရပြီးတဲ့အခါကောင်းကင်တခါတည်းမသိမ့်စီးသွားအကောင်းငယ်နိုင်ငံကဘာလုပ်လဲဆိုလို့ရှိရင်သူကကိုလိုနီချဲ့တယ်လို့ပဲလာတာဖြစ်တယ်။ penetrate လုပ်တာဒီကဘာမြေကြီးတွေကိုကောင်းငယ်နိုင်ငံလာပြီးတော့ထိုးဖောက်ပြီးနေရယူတာဖြစ်တယ်။အာမင်။အဲ့ဒီထဲမှာဥဆောင်တဲ့ရှင်ဘုရင်ကသင်တဲ့ကျမဖြစ်တယ်။ hallelujah ။အာမင်။အာမင်ကိုလိုနီချဲ့တဲ့လူတွေသင်တဲ့ကျမဖြစ်တယ်။အဒီမြေကြီးတွေမှာလာပြီးတော့ site ပြိုးခြင်းခံရတယ်ကျမတို့က။အဲ့ဒီမှာတုံးထားတဲ့ဥပမာကအသေးငယ်တဲ့မုံညင်းစင်းနဲ့တုံးထားတယ်။အဲ့ဒါအံ့ဩစရာကောင်းတယ်။ကောင်းကင်နိုင်ငံတော်ကမုံညင်းစစ်အနေနဲ့ကျမတို့ကိုဥပမာပေး။ဒါကြောင့်ကျမတို့တခါလေးမှာကိုယ့်ကိုအရင်သေးတာပဲလို့ကျမတို့ခံစားရတယ်မဟုတ်ဘူးလား။ဟမ်ဟုတ်တယ်နော်။ဒါပေမဲ့အဲ့နေရာမှာမရက်သွားဘူးဒီဥပမာကမုံညင်းစစ်လိုပဲဆိုပြီးတော့မရက်သွားဆက်ပြောတယ်ဘာပြောလဲအစ်စ်တကားတော့ငယ်ပေမဲ့လေသူဟာအချားပင်နေလို့ပဲအစ်စ်အနေနဲ့ပဲရောက်လာတာပဲကျမတို့လည်းအချားမယုံကြည်သူတွေခရစ်တော်မသိတဲ့သူတွေလောကမှာရှိသမျှသတ္တဝါတွေအားလုံးလိုပဲသေးသေးလေးနဲ့ဆလာမွေးကလေးကနေပြီးတော့၆ပင်နဲ့မွေးလာတဲ့လူမရှိပါဘူးအားလုံးသေးသေးလေးနဲ့ brain သေးသေးလေးနဲ့ပဲလာတယ်လက်သေးသေးလေး၆တော့သေးသေးလေးနဲ့ပဲလာခဲ့တယ်ဒါပေမဲ့အဲ့မှာမရက်သွားဘာဖြစ်တယ်လဲကြည်ပွားသောအခါပြောမကြည်ပွားသောအခါမြစ်ပင်တကားတို့ထက်ကြီးသဖြင့်မိုးကောင်းငင်ငှက်တော်သည်လာ၍အကိုင်းအခတ်တော်၌နားနှင့်မိခိုလောက်သောအပင်ဖြစ်တတ်သည်ဟုမိန်တော်မူ၏အာမင်သဘောဘာလဲဆိုဖယားကေနိုင်ငံတော်ကကျမတို့ရဲ့အသက်တာကနေပြီးတော့အသက်ရှင်နေသူကျမတို့ကဖြစ်တယ်ဆိုရင်သေးသေးလေးနဲ့စပါမယ်တင်ဟာအလွန်ကြီးပွားလိမ့်မယ်။တင်ရဲ့အသက်တာဘလောက်တိတော့ကြီးမလဲဆိုလို့ရှိရင်လောကသားတွေကလာပြီးတော့မိခိုရတဲ့အသက်တာဖြစ်လာမယ်။အရှင်ဘုရင်လို့တဲ့ဆိုဘလို့လို့ရတယ်ရှင်ဘုရင်နေတာဝန်ကဘာလဲဆိုရင်လူတွေမိခိုလို့ရတဲ့အသက်တာဖြစ်လာရှင်ဘုရင်အောက်မှာလူတွေကမိခိုတိုင်းဒီတခုလုံးကတိုင်းသူပြည်သားအားလုံး movement တွေအားလုံးပညာရှိတွေအားလုံးဘသူကိုမိခိုလဲဆိုရှင်ဘရင်ကိုမိခိုတယ်ဒီနေ့သင်ရဲ့တတ်တာကိုလေဖခင်ကလူတွေမိခိုလို့ရတဲ့တတ်တာဖြစ်စေခြင်းယောသက်ကိုနိုင်ငံတကာကမိခိုရတယ်လို့ပဲအစာခေါင်းပါခြင်းကာလမှာယောသက်စီလူတိုင်းကလာရတယ်ဒီနေ့သင်ကိုဖခင်အုပ်စိုးတဲ့သူဖြစ်စေခြင်းနဲ့သင်စီကိုလူတွေကလာရမယ်အသင်းတော်စီကိုလူတွေကလာရမယ်ဒီနေရာမှာနော်ရှင်ပြန်လို့ပြောတဲ့ခါမှာအသင်းတော်ကိုလည်းပြောတာဖြစ်တယ်ယုံကြည်သူတဦးချင်းစီတိုင်းကိုလည်းပြောတာဖြစ်တယ် hallelujah အဲ့တော့ဖခင်သခင်ကဘာလုပ်မလဲကျမတို့ကိုအသုံးပြုပြီးတော့လောကသားတွေကိုဦးဆောင်ခိုင်းတယ်ပဝန်းကျင်ရဲ့မိခိုရနေရာဖြစ်စေခြင်းတယ်ဒီနေ့ကျမသင်မေးခြင်းတယ်လူတွေသင်မိခိုလို့ရလားဒါမှမဟုတ်ရင်သင်ကပဲလူဘသူ့ကိုမိခိုရင်ကောင်းမလဲဆိုလိုက်ရှာနေရလားဘေးတထေးကိုမြင်ရင်ကောင်းမလဲဟမ်ဘေးယောက်ျားကိုမြင်ရင်ကောင်းမလဲဘေးမိန်းမကိုမြင်ရင်ကောင်းမလဲအဲ့ဒါပဲမစဉ်းစားနဲ့အချို့လူတွေလည်းယောက်ျားမိန်းမယူရမိခိုခြင်းလို့ယူကြယူလဲယူပြီးတော့မှငေါ့ကို့ပြတ်မိတဲ့လူနဲ့တိုးနေအဲ့လိုလုံးဖို့တော့မယူကြပါနဲ့အားပေးခြင်းနဲ့အာမင်တင်းကိုလူတွေမိခိုလို့ရတဲ့သက်သာဖြစ်ပါစေဟာလေလုယာအဲ့တော့ဖျားရဲ့နိုင်ငံတော်ကအံ့ဩစရာကောင်းတဲ့သေးသေးလေးနဲ့စပါမယ်အလွန်တိုးပွားမယ်ပြောပါငါရဲ့အသက်တာကအလွန်တိုးပွားမယ်ကြီးထွားမယ်သင်အောင်မြင်မှုတွေကြီးထွားမယ်သင်လွှမ်းမိုးမှုတွေကြီးထွားမယ်သင်ဉာဏ်ပညာတွေကြီးထွားမယ်သင်အယီချင်းတွေကြီးထွားမယ်လူချက်ပြောရဲအယီချင်းကျွန်တော်မှာဘယ်နှခုရှိလဲဆို5ခုအရင်အယီချင်းတွတ်တက်တဲ့လူက10ခုရှိတယ်တဲ့သူမှာဒါမဲ့သိပ္ပံပညာရှင်တွေကပြောတယ်လူတစ်ယောက်မှာအနည်းဆုံးမမွေးဖွားသေးတဲ့အရည်ချင်းအခု600ရှိတယ်အခု600ဒါမဲ့မမွေးဖွားသေးနည်းနည်းတော့တင်ယူမယ်ဆိုရင်အဲ့ဒီအရည်ချင်းတွေကထွက်လာနည်းနည်းတော့လှုပ်လိုက်မယ်ဆိုအရည်ချင်းတွေကထွက်လာအနည်းနည်းတော့ညှစ်ထုတ်ပေးတဲ့လူရှင်ထွက်လာနည်းနည်းတော့
nenela exposure chi me so yin le la khwin ya me so yin nenela myin chi me so ye ai ayi chin ni ya thwat la bo ala la a myai shi te to bwa nai ne te ayi chin ni to bwa nai nga de law be nga tin be lo ma ya u lo tat bu ma ti bu ma lo chin bu so yin naw ma tat nai ai bwa ma be set ni bo ayi chin nga khu law ne wish your tat de khli thain tat de အဲ့လိုပြောလို့ wish your ခလေးတိန်းတာလည်းပညာတစ်ခုပါပဲဒါပေမဲ့အဲ့လောက်ပဲမဟုတ်အာမင်ခလေးထိန်းတတ်တယ်ဆိုရင်တော့မှသင်ခလေးဘလို့ထိန်းလဲဆိုတော့သူများကိုပြန်တင်ပေးနိုင်တဲ့အရေးချင်းရှိတဲ့လူဖြစ်လာလိမ့်မယ်တစ်ပင်ဆိုင်တတ်တယ်ဆိုရင်တော့မှသူများတွေကိုဘလို့တစ်ပင်ဆိုင်ရလဲဆိုတော့ပြန်တင်ပေးနိုင်တဲ့လူဖြစ်လာလိမ့်မယ်စာအုပ်တွေရေးပြီးတော့နော်တကယ်ဘူမိနဲ့ပတ်သက်တဲ့เนาะဒီမြေနဲ့ပတ်သက်တဲ့အရာတွေတစ်ပင်နဲ့ပတ်သက်တဲ့အရာတွေတင်ပေးနိုင်တဲ့သူဖြစ်လာလိမ့်မယ်Hallelujah. ဘုရားသခင်ကျွန်မတို့ရဲ့အထင်းထဲမှာတိုးပွားခြင်းတွေဖြစ်လာစေမယ်။မုံညင်းစေလို့ပဲဘုရားရဲ့နိုင်ငံတော်ကတိုးပွားမယ်။ရှင်ဘုရင်နဲ့အနေနဲ့ကျွန်မတို့ဟာတိုးပွားမယ့်လူတွေဖြစ်တယ်ဆိုတော့သိပါ။သင်တို့လူတွေမိကွန်နိုင်တယ်။သင်အသက်တာလူတွေများစွာတကောင်းကြီးဖြစ်စေတဲ့အသင်းတော်လူတွေများစွာတကောင်းကြီးဖြစ်စေတဲ့အသက်တာဖြစ်လိမ့်မယ်။အဲ့တော့ကျွန်မပြောခြင်းနဲ့ဒါအသင်းတော်လည်းပြောတာဖြစ်တယ်။ခုနကကျွန်မအသင်းတော်လို့နော်ပြောတဲ့အခါမှာအသင်းတော်ဒီလည်းပဲတိုးပွားလိမ့်မယ်။အဲ့ခါမှာနားလေစေခြင်းနဲ့ဖခင်ကြောင့်နဲ့မှလူပဲတိုးပွားတာကိုပြောတာမဟုတ်အသင်းတော်ဒီနေရာကဏ္ဍတွေမှာတိုးပွားလိမ့်မယ်အသင်းတော်ရဲ့လွန်မှုမှုကဘာသာရေးနယ်ပယ်မှာပဲမဟုတ်တော့ဒီအရာတွေအားလုံးကအသင်းတော်အပြင်တိုးပွားခြင်းဖြစ်လာမှာအသင်းတော်ဟာ society ကိုကောင်းကြီးဖြစ်စေတဲ့နေရာဖြစ်လာလိမ့်မယ်အသင်းတော်အဖြစ်စီးပွားရေးနယ်ပယ်တွေကောင်းကြီးရလိမ့်မယ်အသင်းတော်အဖြစ်ဒီနိုင်ငံရေးနယ်ပယ်တွေကောင်းကြီးရလိမ့်မယ်အသင်းတော်အဖြစ်လူမျိုးရေးနယ်ပယ်တွေကောင်းကြီးရလိမ့်မယ်အသင်းတော်အဖြစ်နိုင်ငံဖွံ့ဖြိုးတိုးတက်လာလိမ့်မယ်အသင်းတော်ကဖျားကအဲ့လိုလွှမ်းမိုးဖို့ရန်အတွက်လူတွေအတွက်ကောင်းကြီးဖြစ်ဖို့ရန်အတွက်ထားထားတာအာမင်အရှင်ဘုရင်အဖြစ်ဖျားခင်ကျမတို့ထားတယ်ဆိုတဲ့အခါမှာကျမတို့လူတွေခြေလှယ်ဖို့ပဲမဟုတ်လူတွေကိုဦးဆောင်မှုရန်အတွက်လူတွေကိုလမ်းပြဖို့အတွက်လူတွေမှီခုံနားလောက်တော့အသက်တာဖြစ်ဖို့ရန်အတွက်ဘုရားသခင်အလိုရှိတယ်။ဟာလေလုယာ။အဲ့တော့သင်းငယ်ရတဲ့အရာနဲ့စလို့စိတ်တက်မကြပါနဲ့။နော်သင်းငယ်တဲ့အရာကဆက်ဆခြင်းကတော့အားလုံးသိကြတယ်။ဒါပေမဲ့အရေးကြီးကတိုးပွားနေဖို့လိုတယ်။အဲကြောင့်မို့ကျွန်မအမြဲပြောတယ်။သင်ကနေ့တိုင်းမှာတိုးပွားနေသလားဆိုတော့ကိုယ့်ကိုယ်ကိုစစ်ပါ။တခါတည်းတော့သင်ကမပြောင်းလဲနိုင်ဘူး။ဒါပေမဲ့နေ့တိုင်းမှာဖြည်းဖြည်းချင်းစီတိုးပွားပြောင်းလဲလို့ရတာဖြစ်တယ်အာမင်အရေးကြီးရတဲ့တိုးပွားနေဖို့ပဲလိုတာ 1% တင်ဟာပြောင်းလဲသွားမယ်ဆိုရင်ဘယ်စစ်သီလားလူနဲ့ချင်ပန်စီမြောက်နဲ့ DNA ကွာတဲ့ဟာဘယ်လောက်ပဲကွာလဲဆို 1.6% ပဲကွာဂျေဇူးတော်ကြောင့်တင်မြောက်လို့မျိုးမထွက်လာချောချောမောမောယုတ်ကလေးနဲ့ hallelujah ကြည်ကောင်းတဲ့လူနော်လူကဲ့သို့လူဆိုတဲ့အမျိုးအစားမှာပါခွင့်ရတာ DNA code 1.6% လေးပြောမယ်ဆိုတရားခိုင်နှုံးလေးကွာသွားတာနော် DNA မှာအဲကြောင့်မလူချို့တွေပြောမြောက်ကလူနဲ့ဆင်တူတယ်ဆိုတာနော်တို့တူတယ်မြောက်တွေသွားကြည့်ကြည့်ရင်လေလူလိုပဲနော်တခါတို့လုံးဆောင်မှုတယ်ဒါပေမဲ့ 1.6% ကွာသွားတာအများကြီးခြားနာသွားတယ်then 1% လေးနေ့တိုင်းပို့ပြီးတော့တိုးတက်လာတာတနေ့မှာအများကြီးကွာသွားလိမ့်မယ်အများကြီးကွာသွားလိမ့်မယ်တေအောင်စိုးခန်းတဲ့လူဖြစ်မလားအောင်စိုးတဲ့သူဖြစ်မလားကွာသွားလိမ့်မယ်ဟဲ့မနေ့တိုင်းမှာ 1% တိုးတက်အောင်လုပ်ပါတကယ်အိုလံပစ်ချန်ပီယံနဲ့ဘာစုမှမရတဲ့လူကဘာကွာလဲတမိနစ်ပဲကွာအပြေးသမားဖြစ်တယ်ဆိုရင် 1 degree လေးပဲကွာတယ်ကဲလို့သူရဲ့လုတ်တဲ့နော်အာကစားကလှဲ့ရတဲ့ဟာတို့ခုံရတဲ့ဟာတို့ဆိုနည်းနည်း 1 degree လေးပိုဆောင်းနိုင်ရင် तू အမှတ်ပိုရမှာ 1 degree လေးပိုတင့်နိုင်ရင် तू အမှတ်ပိုရမှာတခါလေးမှာအများကြီးကွာတာကြောင့်မဟုတ်နည်းနည်းလေးကွာတာကြောင့်အပြောင်းလဲတွေကဖြစ်သွားအဲ့တော့ကျွန်တော်တို့ဘာလုပ်ဖို့နည်းနည်းပိုကောင်းအောင်နေ့တိုင်းမှာစူးစမ်းနေဖို့လိုတယ်အာမင်မတ်တန်လူသားကင်းကဒီလိုပြောတယ်။သင်မပြန်နိုင်ရင်ပြေးပါတဲ့။သင်မပြေးနိုင်ရင်ရှောက်ပါတဲ့။သင်မရှောက်နိုင်ရင်တွားတွားပါတဲ့။လေးပထောက်ပါတဲ့။လေးပထ
Tong lo yang yang mayang jite pons and a she will yang load. A ye tira a she near any am a yemen in it. A ye tira ha, diniam a seminin in a total on lova. Perry and Nangan or Monian Zillo with the Tilly Nassar. To me, near I'm a two boy, near I'm a two boy, near I'm a two boy. Piro along with Joe Dware. Then Machagima along with Joe Roma Piri. But also, any Nangan or thing at Tama at the Shinny Redra. Then any Nangan or thing at the Shin Quim Pedra. Hallelujah. Amen. But they told them to go to the Jesus or Chimama, say them a Java and a Abejene, Hangatulo Lema Pite, Matula Lema Tode, Matuniama Machide, Terinia, Nijin Yajin or Yaduama Mahobu. Tamethin and Nazin told them Mugo than Sinayama Chide. Nazin had told the la, Nazin had told them Balon needily. Nga, Eritra, some pitchetti chavila. Nga ari dua say pampia mushibila. Ari dua nga zue shila. Nga ari dua ti kane nalonda shidala. Ari dua then Jesus or chima machine biswe. Sabira ari dua sadin chelan lama. Amen. Piyarge nanga no sabira topwa me. Then ari nanga ma osure du piyare so ten ha topwa me, topwa me, topwa me, topwa me. Piyoba nga ha topwa me. Amen. Cholurie pure. Now some no kala ma. Sema le kaba iya pia male. Sema bari tuwa puri miolen. Now nainga no balu je pia muri miolen. Jema aku no di cholurie toro mian mian ye atui re ma atui ni re yari tuwa puri mielu piola yomme. Bajang le so lu cholurie. A sore pia ma mulo re po kau da mi shenori re mian ibe. Sura ma down no tuar. Now some no kala ma sura re pia ma beli re. Down si am luro. Remittance are alone, my pure how. Payad gain nine and no other sell a champion, the old man pitino. But do the abbey is a thin and jama abbey. Then some bit of charity is a thin name, yima. Then she need a new, then she need a new, then a jam machine, a more than Malaysia machine, a jam memo. Then yamabi machine, a jam memo. Then she didn't any of my sheet, then she need a near payag and nine and not eat how more and drop it. Any tea town, just a look up, bedoma yamam, hobu. But loud tea is a Tara and Nasa Gala tea dial. Payad getting an arm, yet a mumpet. But now so rare, even lame, pio pio. Any nang and not tea town, a low cellar woman, then it's my town with pitter. Hallelujah, Hishan, I got it. Can you go on a condemn and a better be pure? Tawe me, Yaza, Blimboma, time ye, nang and ogo, now gala, semabia. Tayaro a type pyamas or see a mye tizi romumi jang. Anaro tota chinet. Nyenta domujini. Nesa a mye shile me. Hallelujah. Gong in bochation tara piadi. A loro aji we to a mugo pizzi romulami. A piagan nangan of piazi doma melupiola. Piagan nangan of bomb me main doma lupiola. Piad get nangano beroma mame, Bobiro aji lama pide. Piad get nangano amye dileme. Nesa amye shileme. There shall be no end. His kingdom, there shall be no end. Bedoma mayeta mupida. Ain nangano titome the nejama Jesu roja, amyeneva gapida. Hallelujah. Amen. A shimmy in it now sound cool in it. No, tomorrow balloon your soul samle. Tomapatamazo be a shimmy in a blue soul samle. ပြန်လေသိမ့်ပိုက်ခြင်းအဖြစ်တိုက်ပွဲတွေဝင်ခြင်းအဖြစ်ဆိုးဆန်တယ်ဒုတိယအနေနဲ့ကတော့ကျမတို့လူတွေဥဆောင်ခြင်းအဖြစ်ဆိုးဆန်တယ်တတိယအနေနဲ့ယေရှုဘက်တီဥပမာကိုပေးတာဖြစ်တယ်เนาะကျမတို့ရှင်မသက်ခရစ်ဝင်ခန်းကြီး 73 မှာပဲအငယ် 33 ချမပါမြလဲဆိုယေရှုကကောင်းကင်နိုင်ငံတော်ဘာနဲ့ဥပမာပေးလဲတဆေးနဲ့ဥပမာပေးတယ်အဲ့တော့ကျွန်မခဏခဏပြောတယ်အုပ်ဆိုးခြင်းသိခြင်းနဲ့ဆိုရင်နိုင်ငံတော်သိရမယ်နိုင်ငံတော်ရဲ့နေရာမှသိရမယ်နိုင်ငံတော်ကဘယ်လိုလဲတဆေးနဲ့တူတယ်သင်ဟာတဆေးဖြစ်တာပြောပါအောင်ကျွန်တော်ကတဆေးဖြစ်တယ်ကြည့်အဲအောင်စရာကောင်းလေမုံညင်းဈေးဆိုတာလေတေးသေးလေးပဲတဆေးဆိုတာမြင်ဘူးလား တိတိလေးတွေဖြစ်တကိတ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 ိအမုံလေးတွေဖြစ်တယ်ဒါပေမဲ့နည်းနည်းလေးပဲဂျုံထဲမှာထည့်လိုက်ရင်ဘာဖြစ်သွားလဲဆိုအဲဂျုံတို့ခုလုံးပေါင်းပွားလာစေအထက်ကအရာတွေအကုန်လုံးကိုပုံသဏ္ဍာန်ကြီးပြောင်းသွားပြီးတော့သူကရေးစပ်လုပ်ပေးလိုက်တယ်ဒီသူ့ရဲ့ပုံစံကို
ပြောင်းလဲပစ်လိုက်တယ်အသွင်ကိုပြောင်းလဲပစ်လိုက်ပြီးတော့ဖောင်းပွားလာစီဒီနေ့ကျမတို့ရဲ့အသက်တာဘုရားတခင်အဲ့လိုအုပ်ဆိုးခိုင်းတယ်ရှင်ဘုရင်နေနဲ့ကျမတို့အုပ်ဆိုးတဲ့အခါမှာဒီလောကကိုတဆေးအနေနဲ့အုပ်ဆိုးရမယ်ဘယ်လိုလဲပဝင်းခြင်းကိုပြောင်းလဲစီခြင်းအဖြစ်လွှမ်းမိုးခြင်းအဖြစ်အုပ်ဆိုးရမယ်ပြောပါငါလွှမ်းမိုးရမယ်အာမင်အဲ့လွှမ်းမိုးခြင်းဆိုတာကြိုးကင်ခြင်းမဟုတ်ဘူးလွှမ်းမိုးခြင်းဆိုတာပြောင်းလဲစေခြင်းဖြစ်တယ်။လွှမ်းမိုးခြင်းဆိုတာကလူတွေကတင့်လိုမျိုးမလုပ်ရရင်မနေနိုင်ဖြစ်လာတာ။တင့်ကိုကြည်ပြီးအားကျပြီးတော့ကိုဖြစ်ချင်းလာတာ။တင်ငါ့လိုလှုပ်ကြတော့ဆိုအမိန်ပေးစရာမလို။အာနာရှင်စနစ်နဲ့တင်လှုပ်စရာမလို။လူတွေတင့်ကိုကြည်ပြီးတော့ငါသူ့လိုဖြစ်ချင်းတယ်။ငါသူ့ဖျားကိုလိုချင်တယ်။ငါလည်းသူ့လိုမျိုးပဲဖြောင်းမဲ့ဆိုအသက်ရှင်ချင်တယ်။တန့်ရှင်းဆိုအသက်ရှင်ချင်တယ်။တောက်လောင်တဲ့လူဖြစ်ချင်တယ်။အဲ့ဒါပါလေ။လွှမ်းမိုးတာကြောင်ကလွှမ်းမိုးရမယ်အသင်းရဲ့အတ္တတာကဒီလောကကြီးကိုလွှမ်းမိုးဖို့ရန်အတွက်ဘုရားခင်ထားတာဒီနေ့ကျမမေးမယ်သင်ကိုကြည့်ရဲ့အခါမှာလူတွေကသင်လိုဖြစ်ချင်လာပြီလားဒါမှမဟုတ်သင်ကသူများလိုပဲဖြစ်ချင်နေရလားကျုပ်လူတွေကလောကသားတွေကြည့်ပြီးသူတို့လိုပဲဖြစ်ချင်တယ်လေသူများ YouTuber ဖြစ်ရင်လည်းကိုယ်လည်းဖြစ်ချင်မြန်မယ်သူများမင်းသမီးလုပ်ရင်လည်းလိုက်ဖြစ်ချင်မြန်မယ်သူများစာရေးတယ်ဆိုလည်းလိုက်ရေးချင်မြန်မယ်ဖះရတဲ့တို့ဘာမှခေါ်ထားလဲ तू မသိ तू ဘာအခွင့်အရေးတွေဖះပေးထားလဲဆိုတာလေ तू မစစ်ဘူးတခါလေကြိုက်ဖះကိုပေးထားတဲ့အခွင့်ရ तू နဲ့တူမှာမဟုတ်ဘူး तू လိုဖြစ်ချင်လို့သွားမလုံနဲ့တင့်အတွက်လမ်းကြောင်းမရှိဘူးတင့်လမ်းကြောင်းဒီမှာတင့်လမ်းကြောင်းတင်ကြည့်ပြီးအဲ့မှာအောင်မြောင်လို့အာမင်တင့်မင်းသမီးပြမခေါ်ထားဘူးဆိုသွားမလုံနဲ့ဒုက္ခရောက်သွားမယ်တင့်အမှုတော်ဆောင်မှုခေါ်တိုင်းငင်ငိမ်အမှုတော်ဆောင်တင့်အမှုတော်ဆောင်ပြမခေါ်ရင်လည်းမလုံနဲ့ဒုက္ခရောက်သွားမယ်အမေအကိုဖေဘမခေါ်လေကိုဖေဘာအခွင့်အရေးပေးလေအခုလက်ရှိဘာအခွင့်အရေးပေးလေအနာဂတ်မှာဖေခင်ဘာတွေလို့ဖို့တဲ့ prophecy တွေရှိလေအဲ့ဒီနေရာမှာကျမတို့လူတွေကိုလွှမ်းမိုးရမယ်ကျမတို့ရဲ့လူဆောင်မှုကိုကြည်ချင်းအပြင်လူတွေဖေကိုမြင်လာရမယ်ကောင်းသောလွှမ်းမိုးမှုတွေကိုပြုရမယ်ဖေရဲ့ကြီးမြတ်ခြင်းတွေကိုလူတွေမြင်စေရမယ် hallelujah စာရန်ဒီလိုပြောတယ်မင်းဘယ်တော့မှလွှမ်းမိုးနိုင်မှာမဟုတ်မင်းအသုံးမကျဒါပေမဲ့တကယ်တော့တင့်ရဲ့ကြီးမြတ်ခြင်းကိုသူကလူတွေမသိစေချင်တင့်ရဲ့ကြီးမြတ်ခြင်းကိုတင့်ကိုမသိစေချင်တကယ်တော့တင့်ဟာ influencer ဖြစ်တယ်တင့်ဟာတဆေးဖြစ်တယ်တင့်ဟာရှင်ဘုရင်အမျိုးဖြစ်တယ်တင့်ဟာလွှမ်းမိုးနိုင်တယ်တင့်ဟာပြောင်းလဲနိုင်တယ်ကိုကိုကိုဘယ်တော့မှ curse မလုပ်နဲ့ကိုကိုမကျိန်စဲနဲ့ငါမလုံနိုင်ငါမကောင်းဘူးငါအတုံးမဝင်ဘူးငါဆန်ကုန်မြေလေးပဲလို့ဘယ်တော့မှမပြောနဲ့တင့်ကိုဖျားခဲ့တဆေးလေးဖြစ်နေတော့မှပဝင်းကျုံပြောင်းလဲဖို့ရန်တော့ခေါ်ထားတယ်ရှင်ဘရင်ဖြစ်တာတိပါကိုကိုကိုအုပ်ဆိုးပါလွှမ်းမိုးဖို့ရန်တော့အမြဲတမ်းဆန္ဒရှိပါကျမရဲ့ဆန္ဒအဲ့ဒါဖြစ်တယ်ကျမလူတွေနဲ့တွေ့တဲ့အခါမှာကျမရဲ့ဆန္ဒကျမရဲ့အသက်တော်ကြည်ခြင်းအဖြစ်လူတွေပြောင်းလဲခြင်းလာတယ်ဖျားတခင်အမှုတော်ဆောင်ခြင်းနဲ့နှလုံးသားတွေလူတွေဖြစ်လာမယ်။ကျမအမြဲတမ်းဆုတောင်းတယ်။ကျမနဲ့တွေ့တဲ့လူတွေတောက်လောင်လာမယ်။ဘာလို့လဲဆိုတော့ကျမကိုကျမလည်းအမြဲတမ်းမီးထဲမှာကျမနေထိုင်တာ။တောက်လောင်ဖို့ရန်အတွက်အမြဲတမ်းဆက်ကတ်တယ်။ကျမနဲ့ထိတဲ့လူတွေကမီးတောက်လာဖို့ရန်အတွက်လည်းကျမဆန္ဒရှိတယ်။အဲ့ဒါနဲ့လွှမ်းမိုးဖို့ကျမဆန္ဒရှိတယ်။ဒီနေ့တင်လွှမ်းမိုးဖို့ရန်ဆန္ဒရှိရမယ်။ဖျားခင်ကကျမတို့တဆေးဖြစ်သုံးတဲ့အခါမှာတဆေးကထိုးဘက်ကိုတကြားဖြစ်ပြောင်းအောင်မလုပ်နိုင်တဆေးကဂျုံကိုထိုးဘက်ပြောင်းလို့လို့မရထိုးဘက်ကိုဂျုံပြောင်းလို့လို့မရဂျုံကဂျုံပဲထိုးဘက်ကထိုးဘက်ဒါပေမဲ့သူတို့အားလုံးရောသမားမှွေထားတဲ့အရာအားလုံးကိုသူက raise up ဖြစ်စီရဒီနေ့သင်ရတဲ့တာသူများကိုတွားပြီးတော့သူ့ကိုဖျားခင်ကဆိုပါစို့မီဒီယာမောင်ထိန်မှာခေါ်ထားတယ်တင်းတို့သွားပြီးတော့ပြောင်းလဲအောင်လုပ်ဖို့တော့မဟုတ်သူ့ဖျားခေါ်ထားတဲ့နေရာမှာမြင့်တက်လာဖို့ရန်အတွက်သင်ကကောင်းကြီးဖြစ်စေရမယ်သူဖြစ်တယ်ဟာလေလုယာပြောပါငါရှိခြင်းအဖြစ်ပဝင်းခြင်းကောင်းကြီးခံစားရမယ်ဟာလေလုယာအဲ့သင်ဟာအုပ်ဆိုးခြင်းနေပေမှာအသက်ရှင်နေဆိုရင်သင်ရဲ့ကောင်းကြီးကသင်ကောင်းကြီးခံစားရတာပဲမဟုတ်တော့သင်အားဖြင့်လူတွေကကောင်းကြီးခံစားလာမယ်လူတွေကမြင့်တက်လာတယ်
တင်လူတွေကိုမြင့်တက်လာဖို့ရန်အတွက်ကူညီတဲ့သူဖြစ်တာပြောပါငါလူတွေမြင့်တက်လာဖို့ရန်အတွက်ကူညီတဲ့သူဖြစ်တာဝိညာဉ်ရေးမှာမြင့်တက်လာဖို့ရန်အတွက်ပညာရေးမှာမြင့်တက်လာဖို့ရန်အတွက်အတွေးခေါ်မှာပြင်တက်လာဖို့အတွက်ကျမ်းမာရေးမှာမြင့်တက်လာဖို့ရန်အတွက်လူတွေမြင့်တက်လာဖို့ရန်အတွက်ဖျားထားတဲ့မြေကြီးမှာအုတ်ဆိုးခြင်းဆိုတဲ့နေပေမှာရှေ့ဆောင်ဥရွပြုတ်ပြီးတော့လောကကြီးကိုဖျားရဲ့အလိုတော်နဲ့အညီဖျားရဲ့အလိုတော်နဲ့အညီအုတ်ဆိုးတဲ့လောကကြီးဖြစ်လာဖို့ရန်အတွက်သင်ဟာလွှမ်းမိုးတဲ့သူဖြစ်ရမယ်ဟာလေလုယာအဲ့တော့ကျမတို့ရှင်ဘုရင်ဖြစ်ဆိုးဆံဖို့ရန်အတွက်ဒီနေ့မှာဆုံးဖြတ်ချက်ချဖို့လိုတယ်ညီကောင်မတို့ကျမတို့သေးငယ်တဲ့အိမ်မက်တွေတည်းကထွက်လာရအောင်သေးငယ်တဲ့ယူပါယုံတွေတည်းကနေထွက်လာရအောင်ကျမစိန်ခေါ်ခြင်းနဲ့ဒီ2022မှာအိမ်မက်ကြီးကြီးမတ်ဖို့ဆုံးဖြတ်ပါတာဝိကြီးရဲ့အိမ်မက်မတ်ဖို့ရန်အတွက်ချိန်ကြပြီဖြစ်တယ်ဘာလို့ဆိုတော့သင်ရှင်ဘရင်မျိုးဖြစ်တယ်ရှင်ဘရင်အရာ၌ဘုရားခင်ခန့်ထားတယ်လို့ပြောတဲ့အခါတကယ်ခန့်တာဘုရားခင်မနောက်အိုးဆိုးဇေလို့ဘုရားခင်အမိန်တော်ဆေလွတ်တဲ့အခါသင်အပေါ်မှာတကယ်သူ anoint လုပ်တာဖြစ်တယ်။သူသင်ကိုတကယ်ကိုအိုးဆိုးနိုင်တဲ့အခွင့်အာဏာကိုအပ်နှင်းတာဖြစ်တယ်။ဒါပေမဲ့ကျမတို့ဘလို့အိုးဆိုးရမလဲဆိုတာသင်ယူရမယ်။အာမင်။နေ့တိုင်းမှာပို့ပြီးတိုးတက်အောင်လုပ်ချင်အားဖြင့်နေ့တိုင်းမှာလူတွေကိုဦးဆောင်ခြင်းအားဖြင့်ဒါဆိုပြီးတော့လူတရာဥဆောင်မယ်လူတထောင်ကိုဥဆောင်မယ်လူတသောင်းကိုဥဆောင်မယ်လူတသိန်းကိုတသန်းကိုဆယ်သန်းကို1 billion ကိုဥဆောင်တဲ့သူဖြစ်လာမယ် hallelujah သင်ဟာအားနည်းချက်တွေကြောင့်ကြောက်ရမှာမဟုတ်သင်ဘလောက်ကြီးကြီးမြတ်လဲဆိုတော့ကြီးပြီးကြောက်ရတဲ့သူဖြစ်လာလိမ့်မယ်ငါအဲ့လောက်တောင်လုံနိုင်လားငါအဲ့လောက်တောင်မတတ်နိုင်တဲ့သူလားငါအထဲမှာမပွေးဖွားသေးတဲ့အရင်ချင်းတွေအများကြီးရှိသေးတယ်ဖခင်ကငါ့ကိုအဲ့လောက်တောင်မှကြည်မြတဲ့လူအဖြစ်ဖန်ဆင်းထားရလား hallelujah သင်ကိုယ်သမြင်စေချင်တယ်သင်အားငယ်နေရမယ့်လူမဟုတ်ဘူးယူပါယုံနဲ့ခြေလန်းလန်းနေရမယ့်လူဖြစ်တယ်သင်ယူနေရမယ့်သူဖြစ်တယ်ရှေ့ဆက်ခြေလန်းအသက်တွေကိုလှမ်းနေရမယ့်သူဖြစ်တယ်ဘာကြောင့်မလို့ပုံမစဉ်းစားနေရဘာကြောင့်မလို့စိတ်ပြတ်ဖို့စဉ်းစားနေရဘုရားရှင်တဲ့အရှိမပြင်ဆင်ထားတဲ့အရာတွေကြည့်ကြည့်ပါဟုတ်တယ်တိုက်ပွဲတွေတော့ရှိရဲ့ဒါပေမဲ့ဂတိတော်တွေရဲ့သင်ပတ်မှာရှိနေပြီးသားပဲသင်မနိုင်ရဘူးသင်နဲ့အတူပါမယ်ယေရီခေါတတိုင်းကြီးကိုဘုရားသခင်ကဖြိုချပေးတယ်ဒါပေမဲ့ပြိုဖို့ရတဲ့ဆန္ဒရှိတဲ့ယောရှုနဲ့အဖွဲတွေရှိလို့တိုးထဲမှာမင်းငါတို့လဲပြီးတည်လိုက်တော့မယ်ဆိုတဲ့အဖွဲတွေနဲ့တော့ဘုရားအလုံးမလုံးမေးမငါတို့မသွားလေရတယ်ငါတို့ဒီနေရာမှာပဲခြေချတော့မယ်ဆိုရင်လူတွေနဲ့ဘုရားခင်အလုံးမလုံးဘုရားခင်ဟာကျမတို့ယုံကြည်သူတွေကို new vision နဲ့သွားစေချင်တယ် bigger vision national vision နဲ့ရှိစေချင်တယ် multinational vision နဲ့ရှိစေချင်တယ်နိုင်ငံတကာတို့ယူပါယုံနဲ့ရှိစေချင်တယ်ကျမတို့ရဲ့ကောင်းကြီးမင်္ဂလာအာဗြဟံခံရတဲ့ကောင်းကြီးမင်္ဂလာဖြစ်တဲ့တဲ့အပြင်လူမျိုးတကာကောင်းကြီးခံစားရမယ်ကျမတခါမှဒီလိုတရားဟောချက်ကျမတရက်မှာဟောမယ်လို့ကျမကိုကျမအိမ်မက်တော်ဝင်မှတ်ဖို့တနေ့မှာကျမနိုင်ငံတကာအတွက်ယူပါယုံရှိရနိုင်ငံတကာအတွက်အသင်းတော်တည်ဆောက်မယ်ဆိုယူပါယုံနေရှိလာမယ်လူတယောက်လို့တော့ကိုယ့်ကိုယ်ကိုမမြင်ဘူးဒါမဲ့ကျမဘဝကိုဖျားခင်ပြောင်းလဲစေတဲ့အခါမှာကျမအဲ့ဒီအိမ်မက်တွေကိုစပြီးမက်လာတဲ့အခါကျမဘဝအဲ့ဒီလုံနိုင်ရတဲ့အခြေအနေတွေကိုဖျားပို့ဆောင်ပေးရဖျားခင်တင့်ကိုလည်းပို့ဆောင်ချင်သင်မတင်ထားပေါ့ဘူးလောက်သေးတဲ့ဒီကြီးမားတဲ့အရာတွေသင်ရဲ့အသက်တာအပြင်ဘုရားခင်အလုံးလုံးလေးမယ်အာမင်ဆက်တင်ပြီးတော့ကျွန်တော်ဘုရားခင်ယုံကြည်အောင်ဒီနေ့ယုံကြည်အောင်ကြီးမားတဲ့အရာတွေအတွက်ယုံကြည်အောင်ကြီးမားတဲ့စုတွေကိုတောင်းအောင်ခက်ခဲတဲ့စုတွေကိုတောင်းအောင်နှလုံးသားမှန်စွာနဲ့စက္ကပ်ပါနှိမ်ချပါ Dominion ဆိုတာ servant တွေရဲ့အသက်တာမှာပဲရှိတယ် Dominion လုပ်မဲ့လူတွေကအချောင်ခိုးတဲ့လူတွေမဟုတ်အစေခံတဲ့သူတွေဖြစ်တယ်။ Dominion လုပ်တဲ့သူတွေကအနစ်နာခံတဲ့သူတွေဖြစ်တယ်။ Dominion လုပ်တဲ့သူတွေကအမြဲတမ်းအင်ဂျီလက်ကိုခောက်ပြီးတော့ငါဘာလုပ်ရမလဲဆိုပြီးတော့အစင်သင်ရှိနေတဲ့သူတွေဖြစ်တယ်။ Dominion လုပ်မဲ့သူတွေကအပြောင်းလဲအတွက်ဘလို့အဖို့ခမျိုးရှိပါစေ။
ငါရင်ဆိုင်မယ်ဆိုတဲ့လူတွေဖြစ်တယ်သစ္စာတရားကိုကျွန်မပြောချင်တယ်နှလုံးသားတွေပြောင်းလဲအောင်ဖခင်ခင်တယ်မှာကြီးမားတဲ့စုကိုတောင်းရအောင်